고민하고 배워버렸는데 카나리사로 고민하고 떠나라 그래서 두마 아홉 편에 저는 애들이 구구도 됐고 전화바가 피다 말하러 오자가 변이 이래 포근 하러리 그냥 따라 땡큐 아 바텀아웃 도로 저 따오만에 아로우래 따오만에 구미아오래 저 따오만에 다 저노의 아내제 저 피다 저노 구나게 저노의 아내제 저노 도무자 저노 파라마 포니아니 메신저 저노 리무브 말로 비로 저노 락아웃 로래네 오케이. 그래서 폰 위에 알로 미오 저노 띠로 다 타바 so whatever so 후나하고 미아오 돌아가 소리노 종사가 앞에서 루시 세마이스로가 되게 시켜래 오케이. 세마이오 럭전에 반냐 소비로 다 나우세 벨루리 오바 내가 이따보 또라 이따보 소라 이외 제라 고 표진아가 알로 미오라 저런 더 봐도 타오 소리노 소리노 내가 고노 되게 타오만 너두 별에 사가네 몇편 비워 먹어 그냥 비워 메로 소라 내내 칸칸 냐냐 찌찌찌찌 비워 메서 누우 러우지 않고 누우 러우지 않고 소라 저너 러우 사가 따 타래 하래 다음에 저너 변 도와 메 바빌로 해 소라 에이 동가 아켄 지네 디네 아켄 지네 뭐두야 비게레 네 차라 바이 나와 아켄 지네 뭐야 에이 차라 바이 나 아켄 지네 동가 블루 래 소라 위반 내 루리 도로 며며오 바살라베레니 아니다마 나니야 시에 미다두네 쳔쩨오칸아 시에 쳔쩨오데 소와 저노 아틴가로 대게로 로다 모호구 쳔쩨오데 소와 래 강동 바이니야 로다 모호구 강동 바이 로 뵤어아 래다 네네 레스펙 비비 뵤어라 보나 강동 바이니야 로다 모호 아오가 로비데 뵤어메 소비야 အဲ့ဒီခေတ်မှာနေရင်ပြီးရောဆိုပြီးတော့ကြိုက်တာလုံးမှန်းနေဆိုပြီးတော့လုပ်တဲ့လူတွေကအဲ့တရေကပါလာတယ်။တရေပါလာတော့သူတို့ဝေဖန်တဲ့လူတွေအကုန်လုံးကိုပေါ့တော်တော်များများပေါ့။မဝေဖန်နဲ့မကြိုက်ဘူး။ငါတို့မှန်တယ်။အဲ့တော့မင်းတို့ဝေဖန်တဲ့ကောင်တွေဘယ်လိုမျိုးရှင်းထုတ်ရမလဲဆိုတာ။ဒလန်လို့သမုတ်တယ်အကုန်လုံးသမုတ်တယ်။အဲ့ဒီထဲမှာလဲစင်မအချင်းချင်းခံထဲမှာတော့ပါတယ်ထင်တယ်။တကယ်တော့မလုပ်တော့ဘူး။တက်နဲ့ရှိတဲ့အတွက်တက်စီကန်အတိုင်းပဲကြာဆုံးပေါ့ဗျာအခုလည်းအများကြီးရှိရပဲပြီးခဲ့တဲ့တစ်ခေါက်တောင်မှဘသူကြာသွားတယ်နာမည်ကြီးတဲ့ရဆိုပြီးကြာတယ်ဆိုပြီးတော့လောင်းစိန်ကြီးမှတင်ထားတာပဲတကယ်ကြာတာမှမဟုတ်တာအဲ့ဒါကြီးရှိရတယ်အဲ့တော့ရဲဘော်သေးရဆိုတော့တကယ်သေမသေး confirm သေမဖြစ်ဘူးအဲ့တော့စင်မာကြီးသေဆိုရင်သေမသေး confirm သေမဖြစ်ဘူးကျွန်တော်ပြောသဘောပေါက်လားအဲ့မှာ तू ကပျောက်သွားပြီလုံးဝပျောက်ရိုက်သွားပြီဘသူမှလည်းမသိလိုက်ဘူးသူ့အကြောင်းကိုသိတဲ့လူတွေကသူ့ရဲ့ညာကိုကင်ထားတယ်။စင်မာကြီးဆိုတာ NGO ဝေဖန်တဲ့ရဲဘော်ညွန်ထွန်းသူ့လက်ရှိတွဲနေတဲ့ကောင်မလေးရဲ့စာလုံးကသူ့မှာကလေးတယောက်နဲ့မိန်းမလည်းရှိတယ်။သူ့ကလေးလေးကယောဂရှိတယ်။သူ့မိန်းမနဲ့လည်းကွဲနေရ။အဲ့တော့သူ့မိန်းမနဲ့ကလေးကိုတော့ပြင်ကင်လိုက်ရင်သွားပြီ။စင်မာကြီးကလည်းဒီကောင်ကအယုံလွဲတယ်။စာလုံးကကောင်မလေးကသူ့တို့တကယ်ရှိတယ်ဆိုပြီးတော့အကုန်လုံးသူ့ရဲ့အကြောင်းဖြေသည့်တွင်ကြသူ့အမတွေပဲကောလိပ်ကအစအကုန်လုံးသွားပြောတာသွားပြောတော့စာလုံးကအကောင်မလေးကိုလွှတ်ထားတာကအသည့်တွေလွှတ်ထားတာဟိန်းတော်ညိုဟိန်းတော်ညိုကအန်အဒီရပြင်ကြားရေးအရင်အဲ့တော့စင်မာကြီးဟာကို investigate လုပ်တာကအခုလက်ရှိအန်အဒီကနေ CRB CRB ကနေ NUG ဖြစ်လာတယ် NUG ကနေပြီး investigate လမ်းလောက်ခါနေဟိန်းတော်ညိုဟိန်းတော်ညိုသူ့လူထည့်ပြီးစင်မာကြီးနဲ့ရှင်းသားပေးဖြစ်ထားတယ်ဒါလောက်ခံရတယ်အဲ့တော့သူ့ပါဒနာကိုစင်မာကြီးကအကုန်လုံးသူစိတ်တက်ကြတဲ့အချိန်မှာအမြဲတမ်းရှင်ဖွင့်တယ်အဲ့လိုမျိုးရှင်ဖွင့်တဲ့အနေထားမှာစင်မာကြီးကရှင်ဖွင့်တဲ့လူတွေ9ယောက်6ယောက်လောက်ရှိတယ်ကျွန်တော်လာရင်ဖွင့်ကျွန်တော်မအောင်မအားတော့သူရှင်ဖွင့်တော့အဲ့ထဲမှာနာမည်တွေထုတ်သုံးရမယ်ဆိုရင်တော့ဘယ်သူရှင်သွားဖွင့်လဲဆိုတော့ DRPA တက်ကလင်းတွေစင်မာကြီးရဲ့တကယ်ချင်း DRPA နဲ့ပြောထားတဲ့စကားတွေလည်း access တွေအကုန်လုံးရှိတယ်ကျွန်တော်ဖိုင်ကိုစောက်ထားတာကွန်ပျူတာမှာအဲ့ဒီဟာ very important ကိုသိတာပြောလို့မရဟုတ်ဒါရအောင်အဲ့လိုအဲ့မှာအဲ့ဟာသွားပြောတယ်ပြီးတော့ကိုသက်ကမွန်ညိုတကားသွားပြောတယ်ကျွန်တော်ကဘာကိုပြန်လိုက်လဲဆိုစင်မာကြီးဟာဒီ2018လောက်မှာပေါ့
तू आ लोकल एजेंसी တခု तू ထောင်းတယ်အရင်တော့အလောက်ကအေဂျင်စီတခုထောင်းမှုလဲဆိုပဲတရင်တခုကကျွန်တော်ရှိမှာရလာတယ်နောက်တစ်ခုကျတော့စင်မာကြီးကအမားတယောက်ရှိကို तू ပို့ထားဘူးတယ် तू ရှေ့တန်းမှာတုန်းကမိုင်းထိလာခဲ့တယ်မျက်နှာမှာဒဏ်ရာရှိတယ်မျက်နှာအပြည့်မပြအောင်တော့တချမ်း crop ပြတာတယ်နော်အချင်းဘုံဘုံလဲတက်လာပြီ။ Okay. အကောင်လုံးကြည့်နေကြတယ်။ဟုတ်ပြီ။အဲ့တော့ကျွန်တော်ဒါရီအကောင်လုံးဟိုက်ထားလိုက်မှာ။ကျွန်တော်အေးစေးပြောချင်တာ။အဲ့တော့အဲ့ဒီနေသားမှာသူတို့ပြောတဲ့ဟာကြီးစင်မာကြီးရဲ့မျက်နှာကိုခရုတ်ပြထားတဲ့ပုံရင်အဲ့ agency တခုထောင်ဘူးတယ်ဆိုတဲ့ဟာကြီး။ကျွန်တော်အဲ့တော့စင်မာကြီးရဲ့ agency တခုထောင်ဘူးတယ်ဆိုတော့ဘာ agency ထောင်ဘူးတာလဲဆိုပြီးတော့လိုက်လိုက်တော့sacred အကိုတယောက်ကသတင်းပေးလာဒီ agency ဒီနာမည်နဲ့ agency ထောင်ဘူးလေအဲ့နာမည်ကိုကျွန်တော် Facebook မှာရိုက်ထည့်ချလိုက်တာအဲ့မှာညှို့ထွေးပုံကြတာဟောတပုံနဲ့တင်ထားဘူးလားအဲ့ agency ပါအဲ့ညှို့ထွေးပုံကိုကျွန်တော်ကတန်တန်ပြန်ပြန်နဲ့ပုံပေါ့ဗျာ PDF မဖြစ်ခင်ပေါ့ဟုတ်လားတာနာနေရဲ့ပုံနဲ့ခဏ crop လုပ်ထားတဲ့ပုံနဲ့ကိုကျွန်တော်ပြန်ဆက်ကြည့်လိုက်တော့တရုတ်တယ်ကျွန်တော်အဲ့လိုပြန်လိုက်တာလိုက်လိုက်တော့စင်မိုင်းညှို့ထွေးကဘယ် agency သူကထောင်ခဲ့တယ်เอเยจีมาป่อยอมมุกก็บลาถิตูชื่อแก่เลยตูยินเนาะลงแก่เลยนาวบายมาตูดีต้อเด้อวินเนวินเนะคามาลั่นนไกบัวเนี่ยเอ็นจีเนี่ยทอดปัดมุปีแก่เนี่ยกะอาจารย์ผมเนี่ยจะบอกนะเนาะดีเนี่ยอั่วหาโลงว่าไม่ป่าวจนเราก็2022อาจารย์ผมบอกเนี่ย2022ตรงอ่ะเอ็นจีเนี่ยทอดปัดมุดิเน้เนี่ยเฉยไอ้เน้เนี่ยเฉยโล2021ก็บอก2022ก็ม้าละไอ้โลไม่สู้ลงเนาะจนบอกนะสกาวตะคาเลยจนเอาเป็ดบอกนะ2022มาအင်းရထပ်ပတ်မှုရန်နေတဲ့အချိန်မှာသူဝေဖန်တယ်ဝေဖန်တဲ့ဟာကိုဒီကောင်ကဘယ်ကောင်လဲချက်ချင်းလိုက်ဆိုသမ်းပါဝင်ကြီးရအတွင်းရဲတွေကိုဖော်နေပြီလွန်ကိုလည်းဘာလို့တာလဲဖော်နေပြီရီမုံဘာလို့တာလဲဖော်နေပြီဟုတ်လားဒေါက်တာဇော်ဝေဆိုးဘာလို့တာလဲဖော်နေပြီเนาะဒေါက်တာဖြူဖြူသိန်းတို့ဒေါက်တာဒေါ်စင်မောင်တို့အကုန်လုံးဘာလို့တာလဲဖော်နေပြီဒီကောင်တော့ကိုလိုက်ပါဆိုပြီးဟိတော့ညိုခိုင်းဟိတော့ညိုကလိုက်တယ်ပြီးတော့သူတို့ကိုတန့်ချင်းချင်းပဲအကုန်လုံးမသိပြီလို့သတင်းပေါက်ပြီးလုံးဝလစ်တော့ဘာသာမှမကြားချင်မင်းတေးပြီကျွန်တော်ပြောရရှင်းလေးပဲ yes မင်းတေးပြီမင်းဘာသာမှမကြားချင်ဟုတ်တော့ရိုက်ရလေသွားပြီ okay ရိုက်ရလေသွားပြီ thank you အဲ့ဒီနေသားမှာစင်မာကြီးတေးချောင်းကိုတကယ်ရဲဘော်ရဲဘက်တွေကဝန်းနေကြတယ်ဝန်းနေကြအဲ့ဟာသူတို့ကတွင်ကောင်းမယ်ဝန်းနေပြီးတော့ဒါတကယ်မှန်တရားပြောတဲ့ရဲဘော်တယောက်ကြဆုံးတယ်အဲ့ရဲဘော်ဘက်မှာကျွန်တော်တို့နေကြရမယ်ဆိုပြီးတော့တက်လာတဲ့လူတွေအကုန်လုံးကကြွန်လာပဲလူကြွန်ဘောပဲအဲ့ဟာဟင်းတော်ညိုတို့ကဆောင်းကျုံလာတဲ့အခါကျမှရိုက်ချတာပဲသိအဲ့ဒီမှာကပ္ပိန်ဂျီယိုဆိုတဲ့ခန့်ကိုဆိုရဲကောင်းလည်းပါတယ်ကျွန်တော်ဒီ live မှာပဲအဲ့တော့ပြတယ်အေးရအနာနော်ဒါအေးစေတော့အေးစေတော့ဘာလို့ဒီမှာ2022 June 22ရက်မှာဒီကောင်ကစင်မာကြီးနဲ့စင်မာကြီးနဲ့ပတ်သက်ပြီးတော့ပြောတဲ့လူတွေအကုန်လုံးဒီကောင်တက်ဆဲတယ်ပြီးတော့ကျွန်တော်တောင်းပန်သွားတယ်စာဒီမှာ Hi bro တဲ့ကျွန်တော် brother နဲ့ဆွေးနွေးစရာရှိပါတယ်သိချင်တာတခုရှိနေတယ်အတွက်ပါကျွန်တော်ပြန်ပြောတယ်ခင်ဗျားချုပ်ကိုပြောတာရင်တောင်းပန်ခင်ဗျားဖြတ်လိုက်တဲ့ SS ကျွန်တော်မှာရှိတယ်လို့တော်လိုင်းရဲမှာချင်းနားလေကျွန်တော် okay brother ကျွန်တော်တောင်းပန်ပါကျွန်တော်ဖြစ်စဉ်တခုလို့အမှန်တိုင်းသိချင်တာပဲရှိတယ်သူတို့ကစင်မာကြီးကတကယ်မရှိဘူးပြောနေကောင်တွေကတပ်ပါတီရဲ့ NGO နာမည်ဖြတ်တယ်ဆိုပြီးကျုံးတာကျုံးတဲ့အခါမှာကျွန်တော်ကစင်မာရှိချောင်း live နဲ့တကွဖြည့်ရှင်းလိုက်တော့လာတောင်းပန်ရတယ်တကယ်ရှိချောင်းဒီကောင်တွေလည်းသဘောပေါက်တယ်အဲ့နဲ့ပတ်သက်ပြီးပြီးခဲ့တဲ့ရက်ပိုင်းကမှပြီးခဲ့ရက်ပိုင်းဒီလာတယ်ပဲဒီလာတယ်ပဲဘယ်ရက်မှလည်းမသိဘူးကျွန်တော်ဖုန်းတစ်ခုမှ access ယူတာအဲ့ဒါလည်းကျွန်တော် brother ရှိနောက်တော့ကျွန်တော်ပို့ပေးလိုက်မယ်เนาะ messenger အနေစင်မာကြီး case တုန်းကလည်းဒီတိုင်းပဲကျုံးလာတာပဲတဲ့အရုပ်အကုန်လုံးရိုက်ချလိုက်တာအဲ့ချိန်မှာတပ်ပါတီဆိုတဲ့ကောင်တွေအကုန်လုံး ignore ပဲနဲ့အကုန်လုံးနေတာပဲ NGO ဝေဖန်တဲ့ကောင်အဲ့မှာလည်းကကျွန်တော်ကပြောချင်တာအဲ့စကားကိုပြောတာဟိန်းတော်ညူပြောတာဟိန်းတော်ညူဆိုတော့ကျွန်တော်ခုနပြောတဲ့ LGBT NLD ခေတုံးကပြန်ကြားရေးနေရာကိုဝင်ဘူးတယ် NLD ခေတုံးက2019လောက်မှာအကျွေးတွေအများများလို့အိမ်ကပြေးဘူးတယ်ပြောမယ်ဆိုရင် NLD ခေတုံးကပြန်ကြားရေးနေရာနေထားဘူးတဲ့ကောင်ကလူလိမ်စေးသမားအဲ့ကောင်ကို NLD မှာပြန်ကြားရေးထားတာအဖွဲ့အစည်းတစ်ခုလုံးတော့ကျွန်တော်ကိုယ့်ကိုစဉ်းစားကြည့်လိုက်တော့ Yes okay so အဲ့ဆိုလို့ရှိရင်ကျွန်တော် move flow လိုက်ပြီးတော့ another question ခုပေါ့ဟုတ်ပြီတခြား question ခုပြောမယ်ဟုတ်ပြီ
อ๋อ thank you ပဲခုနကကိုစိမကြီးကိစ္စတော့ဇာတ်ရည်လေပါတယ်ကျွန်တော်လည်းဒီကိစ္စကနည်းနည်းဟောပြတော့ပြီးတော့ okay so ဟိုကျွန်တော်တို့ not a good question ရတော့ဟုတ်ကျွန်တော်တော်လိုင်းရေးသမားတယောက်အနေနဲ့ပဲပြောပြောပြည်သူတယောက်အနေနဲ့ပဲပြောပြောပေါ့ so NUG ကိုခဏဘယ်လိုမြင်တယ်လဲဘာကြောင့်ကျွန်တော်ကဒီစကားကိုပြောလဲဆိုတော့နော်ခဏလေးကိုစား NUG ကိုမြင်တာထက်ဆိုင်ခဏလေးခဏလေးကျွန်တော်နဲ့ brother နဲ့မပြီးသေးဘူးခဏမေးခွန်းမပြီးသေးဘူးကျွန်တော်ပြမယ်နော်ဒါလေးကိုကြည့်ဒါကိုပြန်ကြည့်ရခင်ဗျာ2022 6လပိုင်းကိုပြန်ရောက်သွားမယ်အဲ့ဒါကျွန်တော်ရဲ့ live ပဲ DRPA ကိုကျွန်တော်သွားမေးတယ်ဒီမှာရေဘော်စင်မဆိုရေရေဘော်လေး तू ဘာဖြစ်တာလဲ live ပေါ့ကြာသွားလို့ဗျာကျန်တာကတော့ကျွန်တော်တို့မှာပြောလို့မရလို့ပါသူသဖြင့်ကိုစင်မမကြခင်ကဂတိတောင်းထားလို့ပါ okay ဒီ DRPA ကိုဘယ်သူစီယုံထားလဲဆိုတာကိုဆက်ဆက်မိလားဟိဆောင်ယူโอเคเนาะစီယုံထားလို့ဒီစကားပြောတာเนาะကျွန်တော်တို့ပြောလို့မရလို့ပါโอเคပိတ်ထားပြီးွားဒီ RP ကိုโอเคအဲ့မှာကျွန်တော်သွားမေးတယ်စင်မကဘာဂရီတောင်းလို့မင်းတို့သူဘယ်လိုကြာဆုံးကြောင်းဒီမပြုတ်နိုင်တာလဲဒီထဲမှာလင်းတွေတို့ကအစားရှိရစင်မကြီးရဲ့တငယ်ချင်းရင်းတွေအခုဖြစ်တဲ့ကိစ္စမှာစင်မကြီးရဲ့တငယ်ချင်းရင်းတွေကအစားရှောင်နေတယ်เนาะအကုန်ထွက်ပြီးဒီကိစ္စရဲ့အမှန်တရားတခုမင်းတို့ထွက်ရှင်းမဲ့အချိန်ရောက်ပါတယ်ကျုပ်တို့နဲ့စင်မဘာထွက်ရှင်းရမလို့ကျုပ်တို့ကိုယ်တိုင်လည်းမသိဘူးကဲဒီမှာဒီအားနဲ့ခုနစာနဲ့ကိုကြည့်အတိုင်ဖောက်ညီလားမညီဘူး yes okay ဒီမှာကြည့်ဒီအားဘာလဲဟဲ့အောင်လေးဆိုတာဒီစာကိုကျွန်တော်ပို့လိုက်တာမင်းတို့ပြောထားတဲ့ဒီစာဘာလဲဟဲ့အောင်လေးအဲ့ဒါဆိုရင်တော့တည်တယ်နဲ့သူဒီစာရေးပြီးမရှိတော့မှတ်လိုက်လို့ပြောခဲ့တာအဲ့လောက်ပဲတဲ့အဲ့တော့ကိုလူတွေကဒီမှာကျွန်တော်ဆဲတယ်နော်နော်စောဒီအားတော်လာတော့စင်မတင်မလို့ကျွန်တော်မသိဘူးပြ။အော်ဆောက်ကျုံးတဲ့ page ပဲလို့အဲ့မှာနောက်ဆုံးဘာဂရီတောင်းထားရတယ်လို့ပြောလိုက်တော့စင်မရဲ့ကိစ္စနောက်ဆုံးပြောခဲ့ကျွန်တော်ဘ ਹੁ ကော်မတီဝင်တဲ့ရဲဘော်တချို့ပဲတဲ့။နော်။နော်ဆဲတယ်။နော်။နော်။ Okay နော်။အဲ့ပြီးတော့ဒီမှာကြည့်ဘာရေးထားလဲဆို။ကင်းဒီမှာတက်ခံရလို့ဘာလို့လို့ရေးနေတာလဲ။ဟုတ်တယ်နော်။အဲ့ပြီးတော့အဲ့ပြီးတော့ကျွန်တော်တောင်းပန်တဲ့အပိုင်းရှိတယ်။ကျွန်တော်တောင်းပန်သွားသေးတယ်။တောင်းပန်ပြီးတော့ဒါ DRPA နဲ့ကိစ္စပြီးွားပြီကျွန်တော်မသိလို့ပါကိုပြောင်းအောင်ဖြစ်တယ်ညာဖြစ်တယ်ဆိုတော့ဒါပြောထားတဲ့ဟာပေါ့ဗျာတစ်ခုပေါ့နော်เนาะအဲ့ဟာတစ်ခုအဲ့မှာအမတ်ဖြစ်တဲ့ဒေါ်ချိုချိုကဘာတင်လဲဆိုတော့ဒါအမတ်เนาะfollower ကြည့်လိုက်2သိန်းကျော်တယ်2သိန်း1446အဲ့ဒီတော့ပေါ့ပြီးခဲ့နေကเนาะသူကပြောတစ်ခုတော့ပြောရတာသူဒီလူဖြစ်သွားလိမ့်မယ်လို့လုံးဝမထင်တာဘူးတဲ့သူဒီမှာပြေးတာသူစူးစမ်းလုပ်ပြီးကိုလုံသွားတယ်လို့ဂျပန်တွေကသိခဲ့ပါတယ်အဲ့တော့စင်မကြီး case ကနှစ်ခုဖြစ်တာတက်လာဝိုင်းတာရဲ့တက်ကတက်တာရဲ့သူကသူစူးစမ်းလုပ်တာရဲ့နှစ်ခုစင်မကြီးပြောတာသူကသူစူးစမ်းလုပ်မယ်ဆိုပြီးပြောတယ်နော် okay အဲ့တော့သူကစူးစမ်းတော့ဒီလိုပြောမှလုံးဝမထင်တာဘူးဆိုပြီး तू ကဒီမှာဒါပြန်ပြင်ထားတာအရှင်းမှာရှိတယ်မပြင်ထားတဲ့ဟာနော်တခုတော့ပြောရဲပါရဲ့သူစူးစမ်းလုပ်တာမဟုတ်ပါဘူးကောင်းရသူပြီလားပါလေဒီ post မှာပဲ edit history ကိုကြည့်ကြည့် yeah okay သဘောပေါက်ပြီအဲ့ဟာကအဲ့အမတ်ကိုတိုင်းသူ post တခုမှာ edit နဲ့မ edit တဲ့နှစ်ခုရှိတယ်ဟုတ်ပြီနော်ဟိန်းတော်ညိုဘာရေးလဲဒီမှာဟိန်းတော်ညိုကဘုံဘုံတိုင်းအကြောင်းတွေကိုဖော်တာတင်မင်းအေးကိုလည်းညိုထုံးကသူ့ငွေချင်းကိုတတ်လို့ပြတ်တက်ဖို့ရှာနေရမုံတိုင်းနဲ့တင်မင်းကအတူရှိနေတာဒီမှာဟိန်းတော်ညိုပြောတာဟုတ်မဲ့ဆရာတကယ်သူတောက်ခွဲတဲ့လာလာမဖြစ်တာဒါတော့ဘယ်သူမှမပြောနိုင်ဘူးနဲ့တင်မင်းပြေးသွားမှဆိုလို့တယ်ဟုတ်ဆရာလှုပ်ဝတ်ထားပါမယ်ဆိုဒီမှာကြည့်ဟုတ်ဆရာလှုပ်ဝတ်ထားပါမယ်ဆိုအဲ့ဆရာဆိုတဲ့ကောင်ကဟိန်းသောညိုရဲ့ပေးတာကန်းသားကိုယူနေတဲ့ရဲစီဒီယန်လေးတကောင်အဲ့ရဲစီဒီယန်ကျွန်တော်လာပြတာနော်ညောင်းတော့တဲ့ voice ပို့ပြီးကျွန်တော်ဆဲနေပြီဆိုတဲ့ဟာဟိန်းသောညိုကျွန်တော်ဆဲနေပြီနော်ဘာဖြစ်လို့လဲဆိုတော့မိုက်ဒီဟာမှန်လိုက်တော့ညိုထုံးနဲ့ဆဲမတူတူပဲဆိုတော့ဒီဟာမှန်ပြီးရဲ့နောက်မှာသွေးတောက်ကချင်းချောက်တာဆိုပြီးတော့နော်ရှောဟန်ထုံးနဲ့တင်မင်းကိုတက္ကမညိုတို့ဖတ်ထားပေးတာဆိုရေဘော်စင်မရန်ဟုတ်တယ်ဆိုရင်ထည့်ရှင်းမယ်ပါညာဆိုပြီးတော့အဲ့တော့ကိုတက္ကမညိုကိုအဲ့ဟိုတင်မင်းကိုဖတ်ထားတဲ့အမှုဆိုပြီးတော့ဖျက်လာလဲဟိန်းတော်ညိုပဲအဲ့တော့နောက်မှမှွေနေတဲ့ကောင်က NLD အရင်ကပြန်ကြားရေးရဆိုတဲ့ကောင်အဲ့ LGBT ဟိန်းတော်ညို Okay နော်ဟုတ်ပြီအဲ့တော့ခဏလေးခဏလေးကျွန်တော် AC ရှင်းပြနေလို့အဲ့မှာခရီးယာမန်နေဂျာစကူးဆိုတာကိုကြည့်မယ်ကျွန်တော်တို့အစမအိဖွင့်နိုင်ခဲ့တယ်ဟာ KMS ပြည်သာဒါနတင်တဲ့အကြောင်းเนาะဒီမှာဒါရီအကုန်လုံးတက်တယ်
โอเคဟုတ်တယ်เนาะဒါไอ้กล้องตัวตีนเนี่ยไอ้มาเย่บ่อนิวทวนไอ้ปုံนี้กะเย่บ่อสินมาดีมาดีกองดีกองไอ้นิวทวนဟုတ်ပြီเนาะโอเคนิวทวนไอ้ဒီยกကို brother မှတ်မိပြီဆိုရင်ကျွန်တော်ဟုတ်ပြီနောက်ထပ်ကျွန်တော်ကြည့်မယ်ခဏဒီက empty ဟိုတကဒီမှာဒီยกကိုကြည့်မယ်ကျွန်တော်ဒီနှခေါတာတာဟုတ်ပြီနော်โอเคအော်ဖိုင်တစ်ခုထားလိုက်ဗျာနော်ခဏအော်မရဘူးဗျာအဲ့လိုမျိုးอ่ะနားလေအာ sorry ရောစမဒီမှာဒီပေါ်ဒီမှာကြည့်ဟုတ်လားကျွန်တော်ပြောတာဒီလူရဲ့ဒီနှခေါဒီမှာนักมวยตู้นักขันทีมาบายถีทาได้ฮะโอเคเนาะโอเคเนาะโปรเนาะไอ้เนาะจนบ่าวตุ่ยเลยตัวตู้เนี่ยดีอาวตุ่ยดีแบ็คกูตุ่ยล่ะไอ้มาหลูเดียวล่ะบ่เยบ่ซินมาตัวดีปုံเทนเลยสุไอ้ดีแบ็คกูฉีไล่อะนอกก็หาวฉีไล่တော့คิดเตยอ่ะไอ้อ่ะกูจนฉีพี่แล้วจนไอ้โหปี้ดาเว้ยไอ้โหไซกูปี้ไล่တော့ทีมาสกูดาตู้ตุ2000ตุแอ่ผ่นน้าปูเลยตัวฉิไล่ตะเกยฉิနေတယ်2018တော့อ่ะဖွင့်နေနောက်ဆုံးပဲမှာအဲ့ရဟာပြီးသွားလဲဆိုတော့ဒီမှာ2020เนาะ2020အာနာမသိင်ခင်မှာပဲသူ့ရဲ့ school ရပ်သွားတယ်အဲ့ပြီးတဲ့အဲ့ရဲ့တင်တန်းချောင်းနေပြီ KMS ကဘာမှတတ်တော့အဲ့တော့ရဲဘော်စင်ကဒါရပ်ပြီးသွားတဲ့ရတကောင်ကနိုင်ငံရေးကိုလှုပ်ရှားတယ်ဆန္ဒသူများပြသလိုပြမယ် defense team တိုင်းကထဲမှာပိုင်လဲပါမယ်ပြီးတော့မှတော်လဲရောက်သွားတဲ့ကောင် school တစ်ခုကလောက်နေအကုန်လုံးပြီးသွားတာဟုတ်တယ်เนาะအဲ့တော့ခဏလေးနော်ကျွန်တော်ခဏလေးခဏလေးဒီမှာလူစိတ်ဝင်စားတဲ့တခြား file တွေလည်းရှိသေးတယ်ကျွန်တော် laptop မှာအမလို့ဒီမှာ people voice တို့ပါတော့လူတွေကဘာကြီးပြောကြလဲဒီမှာလားရောမစင်မကိစ္စရိုးရိုးရလားဘူကျုပ်ထုံးမြတ်နိုင်ပြောလို့ part of the solution ကနေ part of the problem ဖြစ်နေလားအဲ့အရာတွေပါအကုန်လုံးတင်ကြတယ်လူတွေကအဲ့တော့ဒီမှာနော်ကျော်ဟန်ညိုတုံးတော့ကျွန်တော်ကိုပြောသွားတာဖုံးပြေတုံမင်းတို့တရားစီရင်မှုကျွန်တော်ဂရီပေးတယ်ဒါမှမဟုတ်ညိုတုံးတို့တရားစီရင်မှုကို0တောင်းယူပေးပါဆိုကျွန်တော်လာยาๆสัตว์อ่ะเปียเจอตาวินอยู่ไปနိုင်အောင်တော့ไอ้တုန်းอ่ะကျွန်တော်อ่ะ candy ကို headquarter มาပဲကျွန်တော်อ่ะကျွန်တော်ตาวินนี่ကျွန်တော်อ่ะทันส่องเนี่ยไอ้အမှုတွေကျွန်တော်ก็ลาปัดอ่ะไอ้မှုปัดอ่ะไอ้เจ้าอ่ะเลยကျွန်တော်ပြောပြအောင်มั้ยเนาะดาปี้วาบิเดี๋ยวบ่เซมาเกะကျွန်တော်เตี้ยจ้ะတော့ไอ้กิ๊กซ่าကိုကျွန်တော်ส่งซ้ําไปบาตุยကျွန်တော်ส่งซ้ําနေတဲ့အချိန်မှာပဲရှိသေးတယ်เนาะส่งซ้ําနေတော့မှရှိသေးတယ်ဒေါက်တာကျော်နိုင်ไอ้กิ๊กซ่าကိုตัดတင်ထားပလိုက်ကျွန်တော်ပြောတယ်ไอ้တော့ကတော့စကားပြောတဲ့အထက်မှာဒေါက်တာကျောင်းနိုင်ကလည်းအဲ့ဒီတော့ live ကိုစာလွင့်တာပဲရှိသေးတယ်။စာလွင့်တော့သူတချို့ချောက်ဟိုဟိုထောက်ပြတဲ့ဟာတွေကကောင်းတယ်ဒေါက်တာကျောင်းနိုင်ကောင်းတယ်။ကောင်းတော့ကျွန်တော်ကကဲဒီကိစ္စလေးကိုတော့ပြဒီလိုမျိုးတော့ဖြစ်လာတယ်ဘယ်သူမှဖြတ်ဝင်ခြင်းမပြုပါနဲ့ရောစုံစမ်းတဲ့ကာလရှိပါတယ်ဆိုတော့အချက်လက်လေးကျွန်တော်ပြောလိုက်တဲ့ဟာကိုဆရာသမားညကြောင်းတင်ချပလိုက်ရော။အဲ့ဟာခွင်းနေကိုတန်းဝင်တာပဲဟိတော်ညိုလို့ခွင်းနေကိုဘလို့မှတားမရမဝင်ပါနဲ့ကြောဒီကိစ္စထောင်ခံနိုင်တဲ့ case တစ်ခုပြုလို့အဲ့ကိစ္စကိုနောက်ဆုံးရှင်းတာကျွန်တော်ပဲရှင်းပြီးရပ်သွားတာကျွန်တော်ရှင်းပြီးစင်မကတကယ်ရှိခဲ့တယ်ဒီလူဒီလူဒီလူပါအကုန်လုံးပြောလိုက်ကြအောင်အဲ့ရဆိုရင်စင်မတည်ဆုံးတဲ့ကိစ္စအမှုဆက်လိုက်ပါလေအဲမပြူးတော့ကျွန်တော်ထပ်ခိုင်းတာစင်မကိစ္စကိုဆက်လိုက်ဆိုတော့စင်မကိစ္စကိုကျွန်တော်စင်မကိုတတ်သွားတဲ့ကောင်းရင်နောက်ကိုဘယ်ဖွဲ့ကလိုက်နေတယ်ဘာညာဆိုပြီးတင်ရလာတယ်လာပြီးအဲ့တင်ရလည်းမရှင်းမရှင်းနဲ့ပျောက်သွားတယ်ကြောက်တော့ကျွန်တော်ကောင်းကောင်းသိသွားပြီရုပ်ရှင်ရပြီအာတေသွားပြီမင်းသိလိုက်တော့မင်းသိလိုက်တော့မင်းကဒီဘွားဒီကဘာကြီးမှာပျောက်ွယ်လိုက်တော့မဟုတ်ရင်မင်းတို့တကယ်ငါ့ကိုတတ်မှာမင်းဒီလိုမျိုးရင်မင်းထပ်ဝေးပန်းနေအဲအကြောင်းပဲကျွန်တော်စီလဲလာတယ်လေ Can you have quarter ကျွန်တော်တတ်လို့မရဘူးအဲ့ဒီအချိန်မှာအာကျွန်တော်ညီကိုတွေရှိတယ်အကုန်လုံးကကင်ထားတာဒါတွေတို့လို့လွယ်တဲ့ကောင်မဟုတ်ဘူးကျွန်တော်ကရဲပေါ်ရဲပေါ်ပဲဒါပေမဲ့ကျွန်တော်မှလည်းကျွန်တော်ရဲ့လက်တန်ခြေတန်နေရှိတော့ကျွန်တော်လုံးလုံးမရတော့ဘဏ္ဍာလာပေးတယ်လေဘဏ္ဍာလာပေးပြီးတော့ဒီကောင်ကိုထုတ်ပါသူပြီးထုတ်ခံရရပဲကန်ဒီယိုဟက်ကွာတာအဲ့ကန်ဒီယိုတော့မှအခုကဘာဖြစ်နေကော်တူလီယာမီဖြစ်သွားပြီအဲ့တော့မှဟိုတော်ဝင်တော်တို့ဘာတို့ကလာပြောရလေအဲ့မင်းကကန်ဒီယိုရှိရဆိုတော့ကန်ယူငါ့ကိုမေးပြီးပြီအဲ့ကန်ဒီယိုမှာမရှိဘူးဆိုတော့ဟောဟင်ကန်ဒီယိုကဘယ်နှခုရှိလဲဘုဒုံးနေတာ suspension ဖြစ်ပြီးတော့ဒီဘက်တောင်ပိုင်းကစုံစုံဥက္ကလခီးဘက်ကိုပြောင်းလာအဲ့မှာ KNU ဟက်ကွာတာဆိုရုံးလို့ရှိသေးတယ်။ဟိုဘက်ကမင်းတို့ဒေါက်တာဤတင်စာမောင်တို့သွားနေတယ်။ KNU ကတတ်တတ်။ဒ
ီဘက်မှာကန်ဒီကိုရှိတယ်အဲ့တော့ကန်ဒီကကော်တူလီယာမျိုးချိန်တာလေအဲ့တော့မင်းတို့လည်းငါတို့ဒီဘက်ကန်ဒီကိုမှမေးလိုက်တယ်မြောက်တော့မရှိဘူးဘယ်ရှိမလဲခိုးဘက်ကန်ဒီကိုမှဟုတ်ပြကျွန်တော်ကအင်းလောက်တောင်မှအဖွဲ့စည်းเจ้าကိုနားမလဲတဲ့ကောင်တွေကဝိုင်းကြိုက်တာကျွန်တော်ဘောပေါက်ပြီလားပြန်တောင်းမှန်သွားတဲ့ကောင်တွေအဲတော်ရရချင်းနေဘာမှမသိပြီးတော့လက်သက်ဆင်ကြည့်တာကျွန်တော်ပြောပြမယ်အမှန်တရားတစ်ခုဆိုတော့ကျွန်တော်အမှန်တရားပေါ်လူတိုင်းကမုန်းတယ်ကျွန်တော်ဒီ NUG ကိုချီကျူးထောပနာနဲ့မနက်ခင်းကိုစောင့်ဖွင့်ပြီးတော့ညနေခင်းမှာဝမ်းမြောက်ကြောင်းနဲ့ကျွန်တော်သာပိတ်နိုင်ကျွန်တော် follower 6,000 လောက်ရှိမယ်6သိန်းဆိုလည်းရှိမယ်3သိန်းဆိုလည်းရှိမယ်ကျွန်တော်မြန်မာနိုင်ငံကဘယ်လိုဖြစ်နေလဲဆိုတော့เนาะညအလုပ်ပြန်မှန်းလာတဲ့အချိန်ကျရင်ခင်ဗျာ drama ကြည့်မလားဟာတာကကြည့်မလားမမဘူးမမကြည့်ဘူးဇာအိမ်ကြီးကိုတီးတီးဆောက်ပြီးတော့ငိုပြတာတို့အနောက်ကနော်အာလိုက်တဲ့အဲ့ဟိုဟာအနောက်မှာဘက်ကင်လိုက်တဲ့ instrument တွေ share ပဲကြိုက်တဲ့လောက်ပဲသုံးသုံးညအလုပ်ပြန်မှန်းလာတဲ့အချိန်ကျရင်တော့ငိုပဲလေဘူးမမကြည့်ဘူးဟာတာကပဲပေါ်ကပဲကြည့်ပါပြောချင်ဟာတာကလည်းပေါ်ကလည်းကွာပါတယ်ဒါပေမဲ့ပေါ်ကပဲကြည့်ပါဘလို့ကြည့်ရမလဲမြောက်ဂလီထိုးကြည့်ရဲ့ဟာမျိုးပဲကြည့်ပါလူတရားလည်းအဲ့လိုပဲအလုပ်ကပြန်မှန်းလာပြန်မှန်းတော့အိမ်ရောက်တဲ့အခါကျရင်ဟာညအောင်ပါလေကွာပြောနေပြန်ပြီဒီကောင်ပြောရင်နားတော်စိတ်တက်ကြတယ်ဘယ်သားလေးစိတ်ချမ်းသာမှကြည့်လိုက်တော့အော်တွေ့ပါပြီကပတိန်ကြီးတို့အာအောင်မြင်တော့မယ်နေမြေဆိုးမှုမှုကြည့်ပါပြီအမပန်းဆဲလို့တနေ့ဟိုမုံငါဗနပွဲကိုစားလိုက်ပြီဟမ်ဗနပွဲချိန်လိုက်ပြီသွားကြည့်မယ်ဗျာဒေါက်တာဇော်ဝေဆို2022ထဲကအင်ဂျန်တော့မှာယီမော့စကီရိုနဲ့အတူတူပဲအင်ဂျန်နေရာသူတို့ဒေါက်တာဆင်မအောင်နဲ့အတူတူသူပူတွဲအင်ဂျန်နဲ့2022ထဲကခု2023မှာလည်းအင်ဂျန်နဲ့အိဘက်ပဲလူကသွားကြည့်ရလူတွေဘာလဲဆိုတော့ကျွန်တော်မြန်မာလူမျိုးတွေอ่ะအေးပေါ့လေတခါလိန်လာတော့ထားပါတော့နောက်တစ်ခါတော့ तू လိန်မယ်မထင်ပါဘူးသုံးကလိန်လိုက်တဲ့အခါကျတော့လေအမ်နှစ်ခါအောင်လိန်ပြီးွားလေလူတွေလည်းဝိုင်းပြအတီးတရားတော့ရမှာပါလေးခါလောက်တည်းလိန်ရင်းလိန်တော့ဟာဒီလူတော်တော်လိန်တာပဲဟာဆိုရဲဟာပဲရှိသေးတယ်တော့အမေရိကန်မှာရလာအဲ့လိုမျိုးတခါလိန်ရလာနှစ်ခါလိန်ရောရလာရဘူးလိန်လို့မရအောင်လို့အပြုံပြင်ရှိတယ်ဘာဖြစ်လို့လဲဆို education ပြန်သွားမယ်ဆို library တွေမှာကိုယ့်ကိုဒီ paragraph တစ်ခုဖြစ်အောင်လို့เนาะ essay တစ်ခုဖြစ်အောင်လို့ library မှာလေကားမြင့်ရေးနဲ့ဟိုတက်ဒီတက်နဲ့စာအုပ်လန်ဖတ်ရတဲ့ education နဲ့ကျွန်တော်နိုင်ငံကလို့เนาะဥပနဲ့เนาะဟိုဘာဒေါ်မြနဲ့အိမ်တယောက်ကိုချက်ပြီးတော့ essay ရေးခဲ့တာလည်းမတူဘူးဗျအဲ့ရထွက်ခဲ့တဲ့ education သမားတွေကိုကျွန်တော်ပြောတဲ့စကားတွေရတယ်တခါလေးမြင့်နေပါမယ်ကျွန်တော်လည်းဝေဖန်ခဲ့တာခိုးရင်တော့ဒါလည်းဒီလိုဖြစ်နိုင်ရင်ဆိုအမ် sorry ပဲ dragon fly ကိစ္စကျွန်တော်ပြောအမ် sorry ပဲဒီကောင်ပြောတာရယ်ဆောက်တလွဲDragon Fly ကငါတို့ဆိုရယူယုံနေဖြစ်လာလားဖြစ်လာဘူးလေအဲအခုထပ်ပြောတယ်အဲ Dragon Fly မဖြစ်လာဘူးโอเคโอเคဒါ2023မှာအိမ်ရအောင်ပြန်မယ်နေမင်းစုံမို့ဘလောက်ရှိလိုက်အဲငါတို့ဆိုရယူယုံနေပဲဒီတိုင်းပဲတော်လိုက်တိုင်းတကယ်အောင်ကြီးသိမရှိဘူးဗျအာသာပြင်းနေတာအကုန်လုံးကအချိန်တိုင်းစကားသားလက်အောက်ပြန်အောင်သွားခြင်းတဲ့လူတွေအများကြီးပဲဘာဖြစ်လို့ရသိလားစကားသားလက်အောက်မှာ Black Market တွေအများကြီးတွင်ကျယ်တယ်သကားစားလက်အောင်မှာတတိဖြစ်သွားကြောင်လေအများကြီးပဲကျွန်တော်အကြောင်းနဲ့ရှင်ပြောမယ်ကျွန်တော်ကဦးသိန်းစိန်လက်ထက်မှာကားအင်ပို့တာဆက်ဘရာသာထရိနင်းဆိုပဲဂျပန်ကားကုမ္ပဏီမှာကျွန်တော်ထိုင်တာကျွန်တော်တင်းလီတာအဲ့ကုမ္ပဏီကပေးတဲ့ profit ထင်းတာဂက်ထင်းရတဲ့ဝင်ငွေကအတတေမဲ့သိန်း30ကျော်ရှိတယ်ဆရာဝန်တယောက်ရဲ့လား MBBS တယောက်ရဲ့လားဆိုအဲ့မှာတသိန်းခွဲကျွန်တော်ရဲ့လက်အောင်မှာကားကုမ္ပဏီမှာလာပြီးတော့လာ trade နေတာ trade တယ်ဆိုတာဟိုဘက်ကကားတွေကိုဂျပန်ရထဲကနေ option live option ပြပစ်နေတာဆရာဝန်တွေပြကျွန်တော်အဲ့လူတွေကိုကျွန်တော် database ပြန်တင်တာ engineer တွေလည်းပါတယ်အဓိကငွေပဲလေအဲ့တော့သူ professional ကိုထားလိုက်ရောသူ career ကိုထားလိုက်ရောငါတို့လည်းဂျပန်ကားကုမ္ပဏီမှာဝင်လုပ်ကြမယ်ဦးသိန်းသိန်းလက်ထက်မှာကျွန်တော်ရှာတဲ့ငွေက Hyundai local လွှဲတယ်ဂျပန်ကအနေပြီးတော့ telegram transfer ပို့တယ်ဒါတွေဟာရွှေဘုံသာလမ်းမှာ illegal လုပ်တဲ့ telegraph transfer လို့ခေါ်တဲ့ငွေလွှဲလုပ်ငန်းတွေ many လောက်အဲ့ရနေကြားတဲ့ profit ရယ်เนาะကိုယ့်အကူပြီးတော့လမ်းမှာလိုက်တယ်ဗျာမှတ်ပုံတင်ကျွန်တော်ဝယ်မယ်အင်တောင်သူစင်းကျွန်တော်လိုက်ဝယ်မယ်ဗျာ CNG ကားဟောင်းနံပါတ်တွေကျွန်တော်လိုက်ဝယ်မယ်ဗျာဝယ်ပြီးတော့ကျွန်တော် exit တွေပြန်ကတ်ဖို့ဂျပန်နေမှာလိုက်တဲ့ကားတွေအိမ်မှာ Katrina တို့ဟုတ်လားပြီးတော့ကျွန်တော်ဒီမှာ Honda Fit တို့เนาะ Probox Sassy အဲ့ grade တွေအကုန်လုံးကျွန်တော်တွင်းပြီးတော့လုပ်မယ်ဆိုရင်ကျွန်တော်ရဲ့ website ကနေမဟုတ်ဘဲနဲ့အပြင်ကျွန်တော်ရဲ့ public ကငွေရှာတဲ့နှုန်းက330ရတလောက်ကျွန်တော် 360 ရကျွန်တော် IAC တဲ့ control မှာနေတယ်ဦးသိန်းစိန်လက်ထက်မှာပြောပြအောင်မယ်ယာယီတမရယာယီအကုန်လုံး
NLD ကနေပြီးတော့တက်လာ CIF တံမိုးစီကူးမှာ330တိုးလိုက်တယ် CNG ရင်းနေကိုအကြောင်းကြားတာတလားကြိုပြီးအကြောင်းကြားကျွန်တော်ရဲ့ကားတွေအကုန်လုံးကျွန်တော်က10စီးရောင်းနေဆိုရင်ကြိုပွိုင်းနေရောင်းတာလေဗျာ315သိန်းနဲ့ခင်ဗျားတို့လက်ထဲကိုကျွန်တော်ထည့်ပေးပါမယ်ဆိုပြီးတော့ရောင်းတာလေ330ကြီးကတက်လာတော့အဲ့330ကိုကျွန်တော် customer share ပြန် claim လို့ရတာအခုရှိကိုကျွန်တော်လာပြောမယ်ဗျာခင်ဗျားကျွန်တော်စာချုပ်ချုပ်ထား315သိန်းပဲဒါပေမဲ့30လောက်တော့ကျွန်တော်ပို့ပေးပါဗျာယာယီအစိုးရပြောင်းသွားလို့ဒါလေးတက်သွားခင်ဗျားလက်ခံဘာလို့လုံးလဲကျွန်တော်တရားစွဲပါဗောရက်ွက်ယုံနေမှာချုပ်တာအဲ့ခေတုံးကရက်ွက်ယုံကရက်ွက်ပြူကြီးကြီးမှာချုပ်ရင်ကားတစ်စီးကိုကျွန်တော်ကချုပ်ခ9000ပေးရတယ်ဆယ်စီးကျွန်တော်ချုပ်ရင်ရက်ွက်ယုံနဲ့ကျွန်တော် 9000ဒါကျွန်တော်ဒါ knowledge တခုပြောပြရအောင်เนาะဒါဒီ site ကအများကြီးဆိုင်တယ်အဲ့ဒီအချိန်ထဲမှာ NLD တက်လာလို့ကျွန်တော်300နီးပါးကျွန်တော်ယောရတယ်ကားလုပ်ငန်းမှာဒါပေမဲ့ကျွန်တော်လက်တန်းမင်းအစွန်းခံပြီးတော့ပေးခဲ့ဘယ်လိုပေးခဲ့တယ်ကျွန်တော် NLD ပြဘာဖြစ်လို့ပြည်သူတယောက်ရည်ရွယ်ချက်ကရှင်းရှင်းလေးပဲဩဒါသူတက်လာလို့တကယ်ဖြစ်တဲ့ဟာကြောင်းလဲလာတာနေမှာပါလေကျွန်တော်ဆိုတော့လည်းနိုင်ငံရေးနိုင်ငံလုံးမသိရကောင်းနေမဟုတ်ဘူးအဲ့တော့ငါတို့မှာ NLD မှာမပေးရင်လေစစ်ဆိုးရောက်တော့ငါတို့ပြန်မပေးနိုင်ဘူး။ဒါပေမဲ့ကိုရီအဆင်ပြေတာကဘယ်မှာအဆင်ပြေရလဲ။ဦးသိန်းသိန်းခက်မှာအဆင်ပြေတာ black market နဲ့အကုန်လုံး black market ငွေသွားလွဲတယ်300လွဲတယ်ကျွန်တော်ဒီ western union ဘဏ်နဲ့အပါအချိတ်ထားကမ္ဘောဇာဘဏ်ကလွှဲရင်ကျွန်တော်ငွေလွဲက300မှာတသိန်းဖြန့်ရင်ဟွန်ဒီကကျွန်တော် 3000 လောက်ပဲဖြတ်တယ်ကျွန်တော် 9000 ရပြီ။ right အဲ့ကနတော့ကျွန်တော်အိမ်တော့ကျွန်တော်ကြိုက်တာသုံးလို့ရတယ်။ Oh money ပေါ့။ကိုတော့ကျန်တော့။ Okay နော်။အဲ့ဟာခင်းတစ်ခုရဲ့ဟာပဲ။အိမ်ခင်းတစ်ခုရဲ့ဟာမှာမှကျွန်တော်တို့က NLD ကိုဝင်းရံနေအာနာသိန်းခံရတော့လေဒေါ်စုအာနာသိန်းခံရကျွန်တော်မချိနေဘူး။ကဲအိမ်ရောက်ပြောလိုက်တဲ့အခါကျ brother ရင်နဲ့ click click ဖြစ်လာတဲ့ဟာတစ်ခုကျွန်တော်နားလဲတယ်။ခုနကျွန်တော်ပိတ်ပြောလိုက်တာ။ဒေါ်ဝန်သန်းစုကြည်နဲ့ဒီစင်မကိစ္စနဲ့ကျွန်တော်သွားတူလို့မရအောင်ဆိုတာ။ဟုတ်နော်။brother တို့ဒီ ranger ရေးတွေအကုန်လုံး brother တို့ဒီမှာ trauma ရှိတယ်ကျွန်တော်နားလဲတယ်ကျွန်တော်ကြတော့လဲဘာကိုပြန်တွက်လဲဆိုတော့ trauma ရှိတဲ့ file ကဒီလိုပါကျွန်တော်နည်းနည်းဖြစ်ဆွလိုက်မယ်ဒီလိုပါ okay okay ခုနကကျွန်တော်တခုံးပဲပြောလိုက်တဲ့ခါကျတော့ကိုကတမျိုးကြီးဖြစ်တယ်ဒီလိုဟို ranger ကိစ္စရေလို့မဟုတ်ဘူးဗမာ muslim တွေကိစ္စလည်းပါတယ်ခုနကတော့ကချင်တွေကရင်တွေဒီရှမ်းတွေခုနလိုပေါ့ဗမာမဟုတ်ပြင်းနဲ့ဖိနှိပ်ခံနေရတဲ့လူတွေလည်းပါတယ်ဆိုတော့ကျွန်တော်တို့ဒီ ICC ICJ ရေးလို့ဒီရိုဟင်ဂျာရေးလို့ကျွန်တော်တို့လုပ်တဲ့နေရာမှာရိုဟင်ဂျာနဲ့ဗမာမွတ်စလင်ကနံပါတ်1ဖြစ်တယ်ဆိုပေမဲ့ဒီအစ္စလာမ်ဘာသာဝင်တွေဖြစ်နေလို့ဒါဒီလိုဖြစ်တာဆိုတော့ကြံတဲ့ခုနကပြောတဲ့လူနည်းစုကချင်တွေကိစ္စလည်းပါတယ်။ဒါကြောင့်ဆိုတော့ကျွန်တော်ဒီမှာလုပ်တဲ့အချင်းတွေကကျွန်တော်ဒီ Alliance ကချင် Alliance တို့နောက်ဒီ International Korean တို့ပေါ့နော်။ဆိုတော့ကျွန်တော်တို့အားလုံးကဆက်ဆက်ပြီးတော့ဒီရေးကိုလုပ်တာဒီရေးကိုလုပ်တဲ့အခါမှာခုနကပုံစံမျိုးကျွန်တော်တို့ကတိုင်းပြည်ပေါ်မှာဘာတွေထားလာလဲဆိုတော့ခုနကပြောသလိုမျိုးပေါ့ဟို2000နဲ့တိတ်ဆိတ်လက်ထက်မှာပေါ့ဒီမမရလူတွေအလုံးနားလဲအောင်ပြောတိတ်ဆိတ်လက်ထက်မှာတိတ်ဆိတ်အလုံးပြီးွားလို့ရှိရင်တို့ကဒီကြံ့ဖို့တို့ဖို့စစ်တပ်ပေါ့နော်ဆိုတော့တို့ကဘာပလန်ချထားလဲဆိုတော့ဒီတိတ်ဆိတ်အလုံးမှာတမရဦးရွှေမန်းကတမရဟို sorry ဟိုလွတ်တော်ဥက္ကရာရွှေမန်းကသူကတမရလုံးမှာဆိုတော့ဒီကိစ္စကိုဆီအိုင်ရဲနေပြီးတော့အတိအကျလိုက်ထားတဲ့ခါကျတော့ဒေါ်လန်ဆန်းစုကြည်ရွေးကောက်ဝယ်လို့ရှိရင်တော့ဆိုတော့တို့ကရွေးကောက်ပဲပေးဝင်လိုက်ဟုတ်ကဲ့ဆက်နာမှာပေါ့နော်ဒီတော့ပဲပေးဝင်မယ်ပြီးတော့ဆိုသူကမဲပြီးမှာမဟုတ်မဲလိုက်မှာဆိုတော့ကြံ့ဖို့ဟုတ်ကဲ့နဲ့စစ်တပ်ကလောက်ထားတာဆိုတော့ဒီအချက်လက်တွေအားလုံးကိုကျွန်တော်နဲ့ကျွန်တော်ဆရာနဲ့ကျွန်တော်ဆရာထင်းနေတယ်ပေါ့နော်ပြီးတော့ဟိုလိုညတယောက်နဲ့အဲ့ဒါဒီအချက်လက်တွေကိုကျွန်တော်တို့ဘာမှတွက်ယူလဲဆိုတော့အဆယ်ဂိမ်းမှာတွက်ယူတယ်ကျွန်တော်တို့ဘူးမဲဆောက်မှာပေါ့နော်30ဂိမ်းမှာဟုတ်ကဲ့ဟုတ်ကဲ့ဆက်သွားလို့ရှိတယ်ဟာဆိုတော့တွက်ယူတော့ဟိုဘက်ကနေပြီးတော့ဘာမှဒီဘက်ကနေပြီးတော့ဆရာရင်တယောက်ကလာပြီးပေးတယ်ကျွန်တော်ဆရာတော့ကားထဲမှာကျွန်တော်လည်းရှိတယ်ပြောချင်တာကပါလဲဆိုတော့ scale အဲ့ဒီအချိန်ထိကျွန်တော်တို့ကအားလုံးကပါလဲဆိုတော့ကျွန်တော်တို့နိုင်ငံကိုဒီ icon of democracy ကနေပြီးတော့ democracy ကိုယူဆောင်လာမယ်ဆိုတော့အဲ့ဒီအချိန်ကြီးကျွန်တော်တို့က state ဒေါ်စန်းစုကြည်ကိုကျွန်တော်တို့ကလက်ခံနေဆဲပဲ။ဘာကြောင့်လဲဆိုတော့ဒေါ်စုဆိုတာကသူ့ရဲ့အိမ်ကတစ်ချိန်တစ်ခါမှာဆိုရင်ကျွန်တော်တို့ဒီအမေရိကန်နဲ့ရှင်ပြောမှဆိုရင်သူကဒုတိယ imperial လို့ပြောလို့ရတယ်။ဆိုတော့ကမ္ဘာကောင်းဆုံးအကြီးကြီးတွေကသူ့နဲ့သူကတွေ့တာသူ့အိမ်မှာကျွန်တော်စန်းစုကြည်ကိုသွားတွေ့ရပါတော့။ဆိုတော့ကျွန်တော်တို့ကိုယ်နိုင်ကဒေါ်သန်းစုကြည်ကိုအဲ့လိုမဟာမိတ်ပုံစံမျိုးနဲ့ခေါင်းဆောင်ပုံစံမျိုးကျွန်တော်တို့ကတကယ်လက်ခံခဲ့တယ်။ तू ကကျွန်တော်တို့တိုင်းပြည်ကိုတကယ်ပြင်းပြင်းပြောင်းလဲပေးခဲ့မယ်။တကယ်ပြောင်းလဲပေးနိုင်တဲ့သူဖြစ်တယ်။ तू ကခေါင်းဆောင်တယောက်ဖြစ်တယ်။ကျွန်တော်တို့ကိုယ်နိုင်ကတည်းက तू ဦးထိတ်ထန်ဆန်ထားတဲ့နေရာမှာကျွန်တော်တို့လည်းပါတယ်။ဆိုတော့သူ့အတွက်ကျွန်တော်တို့ဘန်ကောက်မှာဆန္ဒပြတာ၊မလေးရှားမှာဆန္ဒပြတာတွေအများကြီးကျွန်တော်ကိုယ်တိုင်လုပ်ပြီးလုပ်ခဲ့တယ်။ကျွန်တော်ကိုယ်တိုင်ဆက်ဝေးလုပ်ခဲ့တယ်။ဆိုတော့ဒေါ်စုကျွန်တော်ကပုံကူရေးအရာမုန်းနေတာမဟုတ်ဘူး။ကျွန်တော်ပြောချင်တာကပါလို့ဆိုတော့
तू का दी रोहिंग्या इशू ने तू अपडेट मालूम नहीं ना ने ठप बिरो प्लस तू असुवा फिर आ रखा है माकुना पे दुरो तमरा उसी में तमरा ओ लोडो ओकरा उसी में या तब उतने से लोग में तू तमरा लोग में सो डीजे साउथ तू या पला ने आलों अमेरिकन पावन चलो रो को रोंगा पालो सो वाईया बिरो ओ दी तमरा उतने से लोग में तो संसूची में या आओ ऐसे ही तभी ता दबाए नहीं ने लोग की है हमारे चलो रो आ पा रहे सो भाजाओ ने सो थैंक यू कम जाजी चला โอเคบราเดอร์พ่อยาบาเลยอ๋อสอจรเราอ่ะตู้โอ้อภิเผยนี่ล่ะบ่ฮู้คุณน่ะโรฮิงญาอู้ปิ้วออกแล้วสิจรเราเนี่ยอูดิตอนไลน์อยู่เวบันเลยเลยสรว่าก็เลยโหโรฮิงญาอิชูเนี่ยประมาณมุสลิมอิชูเนี่ยโหดิเฟรนท์ดูรีเมียนเราจรเรามาฮู้ดูเปล่าอ๋อเผยจริงเนี่ยตัวว่าจรเราเนี่ยดิไอซีซีไอซีจีลงนี่ล่ะโรเอเนดีโอเวบันน่ะโรซีอาร์พีเอสก็เวบันน่ะโรโหมาตอนไลน์ลงเนี่ยมาพีดีเอฟดีก็ซะดีอาภิ สอดาริโกจรเราก็เวบันเลยสรแล้วอย่างนี้อ่ะโรฮิงญาเนี่ยดิมุสลิมเนี่ยโรฮิงญาอิชูเนี่ยเซนจีนี่โหมาจรเราอนาคตมาไล่โหจรเราเวบันนี่ล่ะบ่ฮู้ดาวจรเราอิชูเปียดาวจรเรามีหม่องทุบยาจ้ะอ๋อหุบไปแล้วก็บอกล่ะแม่นมาดิแต่แม้จรเตชาบราเดอร์ทุกข์เราจรเราเมยว่าเมยปะติอ๋อเอเนี่ยตะแกซวยาผิดแกล่ะอ๋อโอเคอ้าวโตจรเราอเมียนเลยจรเราเปียปะมั้ยเนาะ Okay, let's get the point. So let me tell you something. ကျွန်တော်မြန်အနယ်ရီရဲ့ကဲဆိုရမှာဖြစ်ခဲ့ဘူး။โอเคလက်စကင်ဒါပါဆိုလက်မီတယ်ယူဆမ်အဲကျွန်တော်ဒီမှာနည်းနည်းပြောခွင့်ရှိမယ်နော်။ကျွန်တော်နည်းနည်းပြောလိုက်မယ်နော်။ ကျွန်တော်ကပြောတယ်ဟိုဒေါ်ဆန်းစုကြည်မာရှိစ်ပါဝါလက်စ်ဘာညာကျွန်တော်တို့ကလောက်ပိုင်ခွင့်မရှိဘူး။တချို့တွေကပြောတယ်အနယ်ရီကဟိုတနတ်ဒေါ်စုကတနတ်ကြိုင်လာပါလား။ဆိုဟိုဘာမှပြတာအမြင်နဲ့အခုဒီနေရာမှာကျွန်တော်စော်ကားတာမဟုတ်ကိုမြောက်ရဲ့အမြင်နဲ့ကျွန်တော်အမြင်တွေကလွဲပဲ။ So that we may each baby people general what you need to me or respect be able to do yes and no. So whatever Balu baby people, Kumia, Aminga, Amiata, Suju Shide, so ye, Toro Vibana, Kumia, that can be a teacher. Okay, okay, Aminga, Amiata, Suju Shide, so ye, Kumia, Toro, Minami, or Vibana, Toro, that can be a baby. Okay, so Elevia, Kunaruwa, Suado, Kumishu, so we met. No, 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 Suado, Kumishu, so we are not going to find you, so I pick it. So I pick it, Toro Mia. So ba jaw la so tu ga na thau san ga ma taung pyo kan pyo nai kya ta che naw ta che ga tu ga ba le so yin dong san su ji ya wun ji chan na nga khu ma nai gan ja yi ro ba lo nya lo dong san su ji ya a kong yi kya so nai gan ta nai gan go au chauk da ga a law ma lwe ku da lu dai le ti de chan lo pyo daw le ma lwe ku chan lo phit chin na le ma phit la ku so chan lo kong na le ma malaysia ja di lo phit la le so da ga ni jin ja ji phit la da ma ho thailand ya ji di lo phit la so da ni jin ja ji ma taung korea ji ya di lo phit la da ni jin ja ji phit la da ma ho so အားလုံးက survive လုပ်ရမယ်စူးစမ်းမယ်ဆိုတော့ကျွန်တော်တို့ကနားလေတယ်ဒါပေမဲ့တွားနေတဲ့ဝေးကိုကအခု2008ခြေဦးကိုသူကချမ်းချိန်ပြီးတော့ဒီအောက်မှာသူအစွားလုပ်တယ်ဆိုပဲဟိုကပညာရှင်တွေသူ့ကိုဝေးပါတယ်ဒါမှဖြစ်တယ်။ဘာကြောင့်လဲဆိုတော့သူရဲ့ power အားကဘယ်လိုရှိလဲဆိုတော့အခုကျွန်တော်တို့ဟိုအမေရိကန်ကနေပြီးတော့ဗမာကိုစီရီအရာအေးယူလို့ရအောင်ဆိုပြီးတော့ဒီဘာမှအက်တာမနေ့တနေ့မှအတီးကျူတာလွတ်တော်ကနေပြီးတော့ဟိုကျွန်တော်တို့တမရကြီးဟိုဂျိုဘိုက်တန်ကမနေ့တနေ့လက်မှတ်ထိုးတယ်ဗောနော်ဒါကြီးကလူတိုင်းလည်းသိတယ်။ဒါအခုဆိုလူတိုင်းကပြောနေကြတယ်တို့ပြမဲ့လေဒေါ်ဆန်းစုကြည်မှာပါရှိလေဆိုတော့ तू नोबेल ဆုရှင်တယောက်ဖြစ်တဲ့ခါကျတော့ तू ပြည်တွင်းမှာတစုံတစ်ခုဖြစ်ရင် तू ပြည်ပနဲ့စီရီယာကိုဆွဲဖက်ခွင့်ရှိဘာကြောင့်လဲဆိုတော့ तू नोबेल ဆုရှင်ဖြစ်နေလို့ပဲဆိုတော့ तू ရဲ့ weight power အားက तू ရဲ့ weight power အားကအများကြီးရှိရတာကြီးနဲ့ तू ဘာဖြစ်လို့ပြည်သူတွေကိုလိန်တာလဲတို့မဟုတ် तू လိန်ငယ်ထိနေတယ်ဆိုတာကတစ်ချိန်တစ်ချိန် तू မဆန်းစစ်ဘူးလားဆိုတော့နားနှစ်လုံးလုံး तू အလိန်ခံနေတာလားမဟုတ်ဘူးကျွန်တော်ပြောပြမယ်ဒီဟာ brother agree or disagree is anything okay yeah no ပြပြမယ်ဆိုပြပြမယ်ကျွန်တော်အမြင်ကခုနကဟာနေခေါင်းနဲ့အောက်ဘက်ကျွန်တော်ပြန်သွားရမယ်ဒေါအောင်ဆန်းစုကြည်ရောအစိုးရပြန်မဖြစ်ခဲ့ဘာဖြစ်လို့လဲဆိုတော့ကျွန်တော်ရဲ့အတွေ့အကြုံရှင်းလေးပဲကျွန်တော်မြန်မာနိုင်ငံတရားစာတာကြံသေးလားဒီ NLD မှာကြံတယ်ကြံတယ်ကြံတယ်ရှိတယ်ရှိတယ်ရှိတယ် okay ဟုတ်ပြီရှိတယ်ဆိုတဲ့အနေအထားကိုကျွန်တော်ပြန်ကြည့်ရင်ဖားကတ်မှာနော်ငရဲမင်းတော်မြင်တော့နော်တောင်းနေကတုံးဖြစ်နေရတာအများကြီးပဲအဲ့ဒီနေသားမှာစကားစကားဆန်ရှင်လဲမိထားတယ် right ကျွန်တော်ပြောဟုတ်တယ်နော်ဆန်ရှင်နေမလို့သေးဘူးတောင်းဆန်းစုကြည်လို့မတက်ခင်မှာအဲ့တော့ကဲထားဗျာကျွန်တော်ကစဉ်းစားမယ်စကားစဘက်ကကျွန်တော်စဉ်းစားမယ် energy ဘက်ကစဉ်းစားမယ်စဉ်းစားမှုနှစ်ခုကျွန်တော်ပြောပြမယ်မြောက်လိုင်းတို့စဉ်းစားမယ်ဆိုရင်တန်းရွှေရစပါတယ်ကျွန်တော်ပြောပြီးတာစကားစကားကိုဆဲတဲ့နေရာမှာမြောက်လိုင်းကိုစအစင်းတန်းချွေရစားစင်မသိသေးဘူးเนาะအဲ့တော့တန်းချွေကိုအဲစဉ်းစားပေါ်ရှင်းတယ်
သူတို့ကလည်းဗျာဒီနေဝင်လက်ထက်တွေရနေပြီးတော့တကယ်ကိုဒီဘဲတွေလည်းပြောမယ်ဆိုရင်မြန်မာပြည်သူလူထုကသာပညာရေးစနစ်ချင်းကျွေးတာသူတို့ရကြောင်အကောင်းကြိုက်ပဲဗျာချိတ်တင်ခဲ့တာအများကြီးပဲဟုတ်လားเนาะဒီစာဖတ်လုပ်ငန်းစဉ်တွေတော့မှာဘယ်မှာသွားပြီးတော့တင်ထားခဲ့တယ်ဆိုတဲ့အကူအညီတွေအများကြီးပဲအဲ့တော့အဲ့ခင်မာတွေကမြန်မာနိုင်ငံမှာပြန်ကြည့်လိုက်ရင်တရားစာတာတွေကိုအသက်ကုန်ထုတ်ရောင်းတယ်တရားစာတာထုတ်ရောင်းတဲ့ငွေနဲ့လက်နက်တက်စင်တယ်เนาะလက်နက်တွေတက်စင်တယ်ပညာရေးစနစ်ကိုကလုပ်တယ်ဒါပေမဲ့ဆိုင်ရှင်မိထားတဲ့အတွက်ကြောင့်တချို့ product တွေတချို့သူတို့ရှိတဲ့ဤပညာမြင့်မားတဲ့အကုန်လုံးဆစ်လက်နဲ့အဓိကဆစ်လက်နဲ့ကိုမြင့်ရင်တာအဲ့ point ကိုကျွန်တော်ပြောပြမယ်နော် NLD မတက်ခင်ကရှိခဲ့တဲ့စကားဆိုင်ဆစ်လက်နဲ့ NLD တက်ပြီးတော့ရရှိခဲ့တဲ့ဆစ်လက်နဲ့မတူဆစ်လက်နဲ့တက်ဆင်နေတာဆစ်ပဲပြန်တွေးတာပဲစကားဆာအဲ့တော့ powerful ပို့ဖြစ်ချင်တဲ့အတွက်ဒေါ်အောင်ဆန်းစုကြည်ကိုပြန်လှုပ်တယ်မဲဝင်ပြန်ခိုင်းတယ်အဲ့တော့ဘာကြီးလာလဲဆိုနိုင်ငံသား investment တွေကစိုက်ချင်တယ်အကုန်လုံးချုပ်သိမ်းတော့ဒေါ်အောင်ဆန်းစုကြည်ညင်တာနဲ့ဒေါ်အောင်ဆန်းစုကြည်ရဲ့ Nobel ဆုညင်တာနဲ့ဝင်ပြီး investment လုပ်ခဲ့တဲ့ဟာတွေအများကြီးပဲစကားစအများကြီးရသွားတာခဏကျွန်တော်ချက်တယ်โอเคတစ်ခုပဲပြောတယ်ဆိုတော့ကျွန်တော်အမြင်ကနိုင်ငံတကာဆက်ရှိတွေတည်းမှာဖွင့်လာတယ်မှာသမရဥပမာလက်ထက်မှာဦးတိတ်ဆိတ်လက်ထက်မှာစာဖွင့်တာဒါပေမဲ့အခုနောက်ကိုပြောတော့ဘော 100% ကြီးလာတော့မဟုတ်ဘူးစောက်ကြည့်စဲကာလာ तू ကဘောင်းကြီးချုပ်ပြီးတော့ပစိုးပြီးသွားနေတာ哦ဆိုတော့ဥတိတ်ချိန်ကိုလည်းခုနတခြားနိုင်ငံတွေကဘာစုညာစုပေးတာပဲဆိုတော့ तू ကဒီပုံစံမျိုးသွားလို့ဥမာကျွန်တော်တို့ဥတိတ်ချိန်ကနေပြီးတော့ဒီကျွန်တော်တို့အမေရိကကိုလာတယ်အဲ့မှာဆန်သားပြတယ်လည်းမကျွန်တော်တို့လည်းပါတယ်ဥမာစတဲ့အဖြစ်ဆိုတော့အဲ့ဒီကလေးကိုကဥတိတ်ချိန်ကတစ်ဖက်ကနေပြီးတော့ဒီဆန်ရှင်နိုင်ငံတွေကဆန်ရှင်ထိုက်တင်းတော့ဖွင့်ထားပြီးသားတော့မှဖွင့်ထားဖွင့်ပြလိုက်တဲ့ချိန်မှာသမရဥတိတ်ချိန်လက်ထက်မှာဖွင့်လိုက်တဲ့ချိန်မှာတော့ဗာตัวตะแผ่มาตัวโรฮิงญาเนี่ยกะซ่าเนี่ยสอบบาโอไอ้นี่มาบาโอกะซ่าได้เลยสอตัวตันยันซาตะโอตัวตะยกโหยาวสอจนเราပြောจริงเนี่ยเมนพอยต์อ่ะดีเนี่ยมาบาโอเลยสออโกก็คุณน่ะดอสุเยซีวายอีโคโนมีซันชิพื้นเดโดเบสุดอกနိုင်ငံတကာကဝင်လာတယ်ဆိုတော့မြင်လို့ရှိရင်ဒါဒါคุณน่ะကိုပြောတဲ့နေရာမှာပေါ့တော့ကျွန်တော် against လောက်တာတော့မဟုတ်ဘာဖြစ်လို့ဒေါ်ဆန်းစုကြည်ကတယုတ်လက်ထဲကိုဒီဟို project တွေရောင်းလာတယ်ကျွန်တော်မှရှိတယ်အဲ့ဒါအော် CIA ရဲ့မှတ်တမ်းအရကျွန်တော်တို့ထင်တာကဘာလဲဆိုတော့ဟို33ခုလို့ဘာလို့မဟုတ်အဲ့ထက်ပိုတယ်ဆိုတော့ CIA ရဲ့မှတ်တမ်းမှာသူကဒေါ်စုကစစ်တပ်ကခုနကအခုပြောလို့ကောင်းလားမေးမကောင်းဘူးကျွန်တော်တန်းရှိရတယ်စပြီးကျွန်တော်တို့ကပြောရမယ်ကျွန်တော်တို့အသက်ရွယ်နေဆိုရင်ဒါဒါကျွန်တော်တို့ရဲ့မျက်ဝါထင်တယ်မဟုတ်နော်ဟိုနာဝတာနာဖာနေစမယ်ဆိုလို့ရှိရင်ဆိုတော့ထားလိုက်တော့ဒီစစ်တပ်ကသူကမကောင်းလို့သူလုံးမတက်လို့ဒို့မို့သူကဒီမိုကရေစီကိုအားမပြီးလို့သူကအာဏာရှင်ကိုရက်တိချင်လို့သူကတရုတ်နဲ့အလုပ်လုပ်တယ်ဆိုတော့โอ้ดอซาสุจิอ่ะบาคือว่า तू อ่ะตะยงเนี่ยมหาเมย์ตัวป้องน่ะดิ तू อ่ะ तू อ่ะดิโมคราซีดิสรุปยูโรอ่ะฉันเอาเปล่าได้ละชิชินเลยป่ะซวยอ่ะตะแกไม่ผิดดีอู้สรุปขาวเนี่ยเอาไปฉันเอาเปลี่ยนตัวมาเว้ย Yes โอเคไอ้เนาะบาโลตะยงเนี่ยป้องแล้วสรุปแล้วแลเมย์ชิลูกบ่เปียฉันเอาเปล่าๆมั้ยดอซาสุจิอ่ะเผียบดูแลบ่เจ้าซันบ่เจ้าซันบ่เจ้าซันสิตัดถองให้ล่ะเนาะ Yes เปียมาสิตัดกูถองให้ล่ะไอ้สิตัดมาบะมาสิตัดมาบาตะรีป่าล่ะบะดุชิอ่ะนี้ปัญญาอยู่อยู่แกmaybe Japan ပါ။ Yeah. ဖက်စစ်တရေပါတယ်အကုန်လုံး။တရေဆိုတာဥပမာပြကျွန်တော်ပြောပြမယ်။ကိုနိုင်ငံတော်ကနမင်းခွေးလေးကိုအစားသွားကျွေးတယ်။ခွေးကကောင်းအောင်မစားဘူး။တကောင်နဲ့တကောင်လူကိုင်နေအကိုဘာလုပ်ရတော့မလဲ။ရိုက်ရင်ရိုက်ရမယ်ချောက်တော့မယ်။အဲ့ရိုက်လိုက်တဲ့အခါမှာခွေးအော်တန်တစ်ခုကိုအနဝါဆွဲလန်းသွားပြီဆိုရင်အမြဲရိုက်ချင်တော့မှာခွေးကိုအဲ့ဟာကစိုက်ကိုပဲစိုက်ကိုတစ်မျိုးပဲစစ်တပ်မှာစိုက်ကိုရှိတယ်စစ်တပ်တိုင်းမှာစိုက်ကိုရှိတယ်အကယ်၍ကိုမြောက်ရေကိုမိုင်းမဖြစ်ရင်ကျွန်တော်ခေါင်းထဲအခုပေါ်လာတယ်တခုထပ်ပြောကြည့်ချင်လို့နော်ဟုတ်ကဲ့ဟုတ်ကဲ့ပြောအဆင်မပြေဘူးဆိုရင်လည်းဒါအဆင်မပြေဘူးပေါ့နော်ကျွန်တော်ဒါဒါပေမဲ့ကျွန်တော်ခေါင်းထဲမှာပေါ်လာလို့အကိုမေးကမမေးခင်ကျွန်တော်ဟာလည်းမပြီးသေးဘူးနော်ဟုတ်ပါကျွန်တော်ဖြစ်ပြ You can be continue again အကို continue ပြန်သွားလိမ့်ကျွန်တော်ခေါင်းထဲမှာလက်တပြတ်ပေါ်လာလို့ပါဟုတ်ကဲ့ရတယ်ကိုအဲ့ဒါမျိုးပြောကြရဲလူရက်ပြောတယ်ပင်လို့ထားပါ Yes ကိုမြောက်ခုနပြောသလိုပေါ့ဒေါ်ဆန်းစုကြည်ကတကယ်အဆိုးအဝါဖြစ်ခဲ့ဘူးဒါကိုမြောက်ပြောတဲ့စကား Yes တချို့ကဘာပြောလဲဆိုတော့ဒေါ်စုမှလုတ်ပိုက်ခွင့်မရှိဘူး Okay whatever ဒါပေမဲ့ဒါနီးဆက်တယ်ဒီစကားကြီးကနောက်ခုနီးဆက်တယ် तू ကအဆိုးအဝါမဖြစ်ခဲ့ဘူးဘုံမဟုတ် तू မှလုတ်ပိုက်ခွင့်မရှိဘူးဒါနီးဆက်တယ်ဆိုတော့ကျွန်တော်အဲ့လိုမျိုးနေရာမျိုးမှာလုတ်ပိုက်ခွင့်လည်းမရှိဘူးအဆိုးအဝါလည်းမလုတ်ခဲ့ဘူးဒါပေမဲ့ LD ပါတီကြီးကဒီတိုင်းပြည်ကို run နေတယ်ဆိုတာနိုင်ငံတကာမှာ officially သွားနေတာနည်းရွေးကောက်လိမ့်တာလေ
အလိန်နာအခုတော့အလိန်ခံရတာကျွန်တော်ပြောပြမယ်နော် yes အဲ့ဒီအလိန်ခံရတာကို तू ကဘာဖြစ်လို့ continue ထပ်ပြီးတော့9နှစ်အတွက် election ထောက်ဝင်လာလဲဘလို့ကျွန်တော်ဒီစေးလောက် excuse ငါလွန်ခဲ့တဲ့9နှစ်မှာကျွန်တော်တို့ကမြင်တာခုနကကိုမြောင်းပြောတော့ okay what ကျွန်တော်တို့ကအလိန်ခံရတယ်ဒေါ်ဆန်းစုကြည်အစိုးရလုံးနေတယ်လို့ကျွန်တော်တို့ကမြင်တယ် NLD အစိုးရလုံးနေတယ်လို့ကျွန်တော်တို့မြင်တယ်ဆိုတော့ဒါကကိုမြောင်းရှူတော့ကလည်းကျွန်တော်တို့ကအလိန်ခံရတယ် right okay okay ဆိုတော့အဲ့ဒီဘဝကိုနိုင်ငံတကာအားလုံးကဒေါ်ဆန်းစုကြည်အစိုးရ run နေတယ်လို့သိနေတာကိုဒီမိုကရေစီဒီ NLD ဘောပါတီကြီးကအစိုးရဖြစ်နေတယ် run နေတယ်ဆိုတာကိုตุ๋เล่ติ่นเลยพี่นอกสุตุ ICJ ที่เลยตุตั้วแก่พี่ตุเหมี่ยวว่าแท้เลยบ่ตุอ่ะပြောแก่พี่ๆสุแก่พี่ๆดีโลฉินนี่မျိုးมาตุอสัวไม่หอบเป้ตุอสัวนําไปคันได้ย่าราวบาผิดโลตุอ่ะถัดไปแล้ว9เนี่ยอสัวถัดไปแล้วดิอลิงคันอลิงคันเนี่ยได้บัวอ่ะตุบาผิดโลถัดตัวล่ะยุ้ยเนี่ยไม่ชื่ออูเปียยุ้ยเนี่ยไม่ชื่อไอ้ห่าดิโหว่าไอ้เมฆวงจนเปลี่ยนเปลี่ยวมั้ยถ้าอภิไม่ชื่อไอ้เมฆวงตะคู่ขึ้นอู้มาเปียจนเปลี่ยวๆมั้ยชื่อแล้วตัวแล้วจอกเว้ยเปียอนาคตແລະປິດຕັດຄັນແມ່ອາຊິນີ້ດີຊິເຫຼົ່າຊິແລ້ວຕົ້ລະຈောက်ເບອ້າຍເນາະລູດູ້ແນ່ອູດູຈောက်ແທ້ໂຄງຊင်းຍင်းແນ່ດີແທ້ປູປີ້ໂອນັ້ນແນ່ອະສິນປຽນແມ່ໄລຟ໌ເລີໂຕມາລະບໍດາຫມົດແລ້ວອ້າຍລູດູ້ອີ່ຕະຄູລະເຊັດແຕກໂປຽນມາລະບໍອ້າຍກેສາເນາະຈົນອັນລູມຽນແກລຸດີງານແນ່ອະຄູຊັດບໍ່ຢາໂອບຽຈົນບໍ່ຜິດຕົ້ລະອໍຫມານໄປບອກຈົນຄຸ້ຍຜິດຕົ້ລະອະນາດີງານແນ່ຊັດບໍ່ຢາຈົນຄຸ້ຍຜິດເດອ້າຍຫຍາບອກလို့ NLD ကကောင်းလားဆိုတော့ကျွန်တော်ရဲရဲဝံ့ဝံ့ပြောမယ်မကောင်း NLD ကမကောင်း NLD ဆိုရမဖြစ်ခဲ့ဘူးဒါပေမဲ့ NLD ရှိနေခံတာသေးတယ်ဒါတော့ဘယ်သူမှဆိုတာညင်းလို့မရတဲ့ဟာပဲ NLD ရှိနေပြဘာပဲပြောပြောပြမီဒီယာအားတွေကလည်းရေးကျင်တိုင်းရေးခွင့်ရတဲ့ဟာတခုတော့ရှိတယ်အနည်းဆုံးဟုတ်လားအဲ့မှာကျွန်တော်မှထပ်ပြီးတော့ပြောလာစရာရှိလာပြီကိုဟုတ်ပြကိုမြောင်ကဒါပြည်သူပြောင်းနေတယ်ဆိုတော့ပို့ပြီးတော့ကျွန်တော်မှလင်းတယ်ဒီစကားကြီးအတန်ပြန်ကျွန်တော်မှဟိုလာလို့ကိုသူကောင်တာ question ပြန်ပြီးကိုသူကဘာဖြစ်လို့လဲဆိုတော့အခုကိုမြောင်ကပြောတာက LLD ရှိတော့စစ်တပ်ထက်ပိုကောင်းတယ်ဒီစကားလူအတော်များများလည်းပြောတော့ကိုမြောင်လည်းပြောပြီးဆိုတော့အခုကိုမြောင်ပြောတာလေ LLD ရှိတော့ကောင်းတယ်ဒါပေမဲ့ LLD ကကောင်းလားမေးမကောင်းဘူးဒါပေမဲ့စစ်တပ်ထက်ကောင်းတယ်အဲ့ဒီမေးကိုပြောတာပေါ့လားဆိုတော့အခုတော့မေးကိုပြောတာ LLD ကောင်းလားမကောင်းလားနဲ့စစ်တပ်နဲ့ကိုကျွန်တော်တို့ခွဲပြောလို့မရဘူးအဲ့ဒါပြောပြမယ်နော်အခုတော့ပြောပြတာဒီလိုနေဥမာ NLD ဆိုတာ sorry ဟုတ် yeah sorry ဆိုတာကထပ်ပြီးတော့ continue ငါနေမရတဲ့ခါကျတော့ပြောပြတော့လေတိုင်းပြည်မှာကတော့ဟိုဖုတ်ဖြစ်သွားတာပေါ့စာကြေးအဖြစ်ဟိုတက်ပြတ်သွားတာပေါ့ပြည်သူတွေက yes ဆိုတော့ဘာကြောင့်လဲဆိုတော့ဒီငါနေထပ်သွားလို့ရှိရင်အကြေဒေါ်ဆန်းစုကြည်ဒီ2020မှာရွေးကောက်ပွဲမှာသူကရေဟိုမဲအနိုင်ရလို့ဟိုထပ်ဖြစ်တယ်ဆိုလို့ရှိရင်ตัวตัวอเล่งคันပြီးတော့ဒီလိုပဲ continue ဒီလိုပဲသွားနေမှာပေါ့ဟိုလိုခဲ့တဲ့ငါးနှစ်ပုံစံမျိုးပဲဆက်သွားမှာပေါ့အဲ့ဟာကျွန်တော်လည်း NLD မဟုတ်တဲ့အတွက်သူ plan နေမဟုတ်မသိဘူးလေ okay okay ကျွန်တော်ပြောချင်တာအရှင်းလေးဒါဆိုရင်ကျွန်တော်မှအခုပြောလာကြရရှိပြီအရှိကဟာကတော့မဖြစ်လာသေးတော့ကိုမသိတော့ okay what အနောက်ကိုကျွန်တော်တို့ပြန်ဆုံးမယ်အနောက်မှာတော့ဆိုတာ NLD ဆိုတာငါးနှစ်လောက်ခဲ့တယ်ဟုတ်ကဲ့ကိုမြောင်အောင်ကဝန်ခံသွားတာပါတယ်ဆိုတော့တော့ဆုငါးနှစ်ဆိုတာလောက်ခဲ့တာစစ်တပ်ထက်ကောင်းတယ်ကျွန်တော်ဆိုလိုတဲ့နေရာမှာရှင်းရှင်းလေးပဲဒေါ်စုအစိုးရလောက်ခဲ့တဲ့နေရာမှာစစ်တပ်ထက်ကောင်းတယ်ဆိုတာနှစ်ပိုင်းရှိတယ်เนาะဒေါ်စုအစိုးရလက်ထက်မှာဘာလုပ်လဲဆိုအန်စီလမ်းကြောင်းသွားတယ် right အန်စီလမ်းကြောင်းမှာအကုန်လုံးမှထိုးကြလို့ပဲတချို့ကရင်ဘိုတွေပစ္စတိုကားချိတ်ပြီးတော့နေပြီးတော့ထိကို license တနက်တွေကင်ကြတာ brother တည်လာတော့မသိဘူး okay เนาะ yeah အဲ့ဒါဆက်သွားတယ်ကရင်ဘက်ကတော်တော်ကောင်းတယ်အေးချမ်းသွားတယ်နောက်တစ်ခုကကြတော့ဘာဖြစ်သွားလဲဆိုစတုဒ္ဓမန်နိုင်ဖြစ်တဲ့မီဒီယာတွေတော်တော်များများအမြင်ပွင့်လာတယ်ပြီးတော့ဒါစု NLD အစိုးရ9နှစ်ကြာမှနိုင်ငံရေးကိုစသည့်ရတူအများကြီးပဲ။ဘာဖြစ်လို့နိုင်ငံရေးစသည့်လဲဆိုတော့ကျွန်တော်ထပ်လောင်းပြီးတော့ကျွန်တော်ပြောဆိုမယ်။နော်ပြောဆိုမယ်။ဘာဖြစ်လို့နိုင်ငံရေးကိုစသည့်လဲဆိုတော့ဦးသိန်းစိန်ခင်မာတော့ကနာကင်းနဲ့ရောချပြီးတော့အစိုးရဖြစ်လာတယ်။ဒါစုလက်ထက်မှာမဲဆွယ်ပွဲတွေရှိတယ်။မဲဘာလို့ဆွယ်ကြရလဲဆိုလူတွေကဘလက်တစ်ခုခေါင်းထဲမှာဝင်လာတယ်။မဲဘာကြောင့်ဆွယ်ကြဒီလူကြီးဟာဟုတ်ပြီပုံကြီးချိတ်ပြီးတော့လမ်းထောင်းနေမှာအကုန်လုံးမဲရဆိုရဒီလူကြီးကဘာအမှခံချက်ပေးနိုင်လို့လဲအဲ့ဆိုမေးပွဲကိုသွားမယ်မေးပွဲကိုသွားမှာကဘာလဲအဲကျွန်တော်အာခဏလေးနော်အဲကျွန်တော်ပြောကျွန်တော်ဟိုဟာကျွန်တော်ခဏတော့ပြပြ Okay yes okay okay ဘယ်လိုဆိုဦးတီချက်လေးကပျောက်ပျောက်သွားရဲ့ခါမှာလမ်းထောင်းနေလူတွေကမရှင်းဦးဖြစ်မှာဆိုလက်နော် Okay အဲ့တော့ဘယ်လိုဖြစ်သွားလဲဆိုတော့ဒီလူကြီးကဘာကြောင့်ရွေးကောက်ခံအမတ်တွေဖြစ်လာတာလဲအဲ့မှာဒေါ်စုကဘာပြောလဲလူကိုမကြည့်နဲ့sorry မူမကြည့်နဲ့လူပဲကြည့်ပါတီပဲကြည့်ဘာကြောင့်သူအဲ့လိုပြောခဲ့တာလဲကျွန်တော်ကပြန်ပြီးတော့အလားတကူကျွန်တော်လူငယ်စိတ်ထဲမှာစဖြစ်လာတယ်အဲ့တော့ကျွန်တော်လူငယ်ပဲရှိပါသေးတယ်အသက်28ကျော်လောက်ပဲရှိအောင်မယ်เนาะ28ကျော်လောက်ပဲရှိအဲ့မှာကျွန်တော်
ဘာတွေးလာရဲဆိုဘာဖြစ်လို့ငူးမကြည့်ပဲလူကြီးခိုင်းလာရဲဆိုတော့ဒီတိုင်းဆက်သွားနေရင်မြန်မာပြည်ဟာစစ်တပ်အောက်မှာပဲကျွန်တော်တို့သွားမှာကဲစစ်တပ်အောက်မှာဆိုကျွန်တော်တို့ဘာရေးဆိုချုပ်ရှိမယ်ကျွန်တော်ပြောပြလာပြောမယ်လောကမရှိဟုတ်တယ်နော်စပင်းရှင်တွေကသချင်းတက်ဆုံလို့မရဘူးဗျာကျွန်တော်အဆိုတော်ဆိုအဆိုတော်စကားပဲပြောမယ်မင်းမြောက်ရီမှာချင်းသွားဆိုရင်မင်းစပင်းရှင်ကြီးကိုစီးရင်စီးနောက်မှညှက်ရင် right အဲ့ဒီချက်လက်တွေအကုန်လုံး NLD ခက်မှာနော်ဖော်ချုပ်တွေပါအကုန်လုံး MDB ရိုက်ခွက်ရအဲ့တော့အနည်းဆုံးတော့ကျွန်တော်တို့ကပြန်ပြီး compare လုပ်ကြည့်မယ်ဆိုရင်မီဒီယာဘိုင်းဆိုင်ရာတွေနဲ့နော်လူလိုသူလိုနည်းနည်းနေထိုင်ရလမ်းလျှောက်ကြံတို့ဘာလို့ပေါ့ဗျာအဲ့လိုမျိုးလေးနည်းနည်းတာဝါတာကတော့ NLD ခက်မှာတာဝါတယ်နောက်တစ်ခုကကျွန်တော်ပြောချင်တာလူမျိုးလုံးတက်ဖြတ်ရေးတွေက NLD ခက်မှာမပူဆူးလာတာမဟုတ်ဘူးအမြဲတမ်းတက်ဖြတ်နေကြတာမီဒီယာအားမကောင်းလို့မသိကြတာဂျီမီယိုဆိုက်တွေကစစ်တပ်ကတောက်လျှောက်လုပ်ခဲ့တာတိုင်းရင်းသားတွေအကုန်လုံးပဲကျွန်တော်ပြောပြမယ်ကရင်ဖမ်းမီးရေးလုတ်တယ်အသက်ခံရှမ်းရေးလုတ်တယ်အသက်ခံရတယ်ကချင်းရေးလုတ်တယ်အသက်ခံအကုန်လုံးရေးလုတ်ပြီးတက်တာနော်ဒေသရင်မှာဘယ်နေရာတွေပဲလွတ်လဲဆိုတော့ဗမာစစ်စစ်ဒေသရင်ရန်ကုန်တို့မန္တလေးတို့နေပြည်တော်တို့မြို့ပြကြီးတွေလောက်ပဲလွတ်တာအဲ့လောက်ပဲလွတ်ခဲ့တာမီဒီယာအားကနဲတော့မသိခဲ့ဘူးပြိမှုတွေမှာအများကြီးပဲဘယ်တော့စစ်ကြောင်းထိုးတာပဲရွာကိုဘလို့မီးရှို့သွားတာအများကြီးဖြစ်ခဲ့တာ NLD ခဲမှာအကုန်လုံးတိလာတော့ brother တို့အခု trauma ရနေတဲ့ case အကြီးကြီးတွေတိလာတယ်ခပါဘာလဲတိလာလူကလည်းတိလာကျွန်တော်ပြောပြမယ်ဗျာတိမ့်တိမ့်လို့ခက်တော့ကနာခက်မှာဖြစ်သွားတဲ့လူတေမှုဓာတ်ပုံတွေတော့မှကုလားရှိရောက်ဖို့အတွက်ပို့တဲ့လူတွေအကုန်လုံးကပြေးခဲ့ရတယ်ဂျာမနီတပ်ပုံလေးပဲနော်ကုလားရှိရအောင်တိုင်တာနာခက်မှာဒီလောက်ထိဖြစ်လာမှာကိုချိုးတင်ပြင်ဆင်မှုမရှိပဲနဲ့ပြည်သူကိုကယ်ဆယ်ရေးလာတဲ့တင်မောတွေတော့မှပြည်သူကိုလှူဒန်းခွင့်မရှိပြည်သူကိုလှူဒန်းတဲ့ပစ္စည်းတွေတော့မှဂိုဒေါင်ထဲမှာထားပြီးပြန်ရောင်းအဲ့လိုမျိုးလုပ်ပြီးတော့ပြည်သူကိုပဲထပ်သုံးကြပြီးနာခက်မှာတည်တဲ့လူနာမည်စင်းနေအကုန်လုံးဖြစ်ထည့်ပြီးတော့ဒီမိုကရေစီအစိုးရဆိုပြီးတော့ချိန်လိုက်တဲ့ဦးသိန်းစိန်တို့အစိုးရခက်လက်ထက်ကလူတည်တဲ့ဓာတ်ပေါ်ကြီးရဲ့ပုံကြီးကုလားရှိရအောင်ပို့တဲ့လူတွေအကုန်လုံးခွေးပြေးဝဲပြေးပြေးရတာကြာမလို့အဲ့တော့ကျွန်တော်ကပြန်သုံးသပ်လို့ရတယ်ဆတိုရောမန်နိုင်လွတ်လပ်ခွင့်ရတဲ့ NLD ခက်မှာဒီအရေးတွေအကုန်လုံးကိုကျွန်တော်တို့ကမိမောင်းထိုးပြသူလို့ကျွန်တော်ကကြည့်ခဲ့ရတာအဲ့အကြောင်းမှပဲလူလူတစ်ခုလုံးကဓာကြီးကမှားတယ်မှန်တယ်ဆိုသိအဲ့တော့မှ brain wash ဖြစ်နေတဲ့လူတွေကအများကြီးပဲ wisdom with ဒါမှကျွန်တော်မပါအောင်တော့ပါခဲ့လို့ဒီဆိုโอเคဒါကျွန်တော်ပြောနေမှာမဟုတ်ဘူး yes yes so အဲ့ဆိုရင်ကျွန်တော်အခုကိုမြအောင်ပြောရတဲ့စကားတွေကကျွန်တော်နားထောင်ပြီးကျွန်တော်ပြောခွင့်ရှိပြီလားဒါပေမဲ့ကိုကိုပြန်ပြီးစုံပါလားပြောထမ်းပြောထမ်းအဲ့ဆိုကျွန်တော်ပြောပြီဆိုတော့ကိုမြအောင်ကခုနကဒေါန်ဆန်းစုကြည်ရဲ့၅နှစ်လောက်ခဲ့တဲ့နေရာမှာပြည်သူတွေအတွက်အားသာချက်တွေပြောသွားတာတော့တော်တော်ကောင်းတယ်ဆိုလိုတာကလူငယ်တွေမြင့်ညံ့မျိုးမြင့်ရှိလာတယ်အကယ်၍မြန်ဒါမဟုတ်ပဲနဲ့နာဖာနာဝတာပို့စံမျိုးသွားနေရင်အခုလိုမျိုးမြင့်ချင်မှမြင့်ပါဆိုတော့ဒီအမြင်ကခုနကကိုမြအောင်ပြောရတဲ့နေရာမှာကောင်းတာလေးတွေရှိတယ်ဆိုတော့ကျွန်တော်ကမကောင်းတာလေးတော့ကျွန်တော်မပြောဘူးခုနကကိုမြအောင်ပြောသလိုပေါ့genocide ဆိုတာကအရင်ကတည်းကရှိတယ် yes of course ဒါအဲ့ဒါလုံးဝကျွန်တော်လက်ခံတယ်အဲ့ဒီ genocide ဆိုတာအရင်တည်းကရှိနေတဲ့နေရာမှာ Rohingya ကိစ္စကိုဒီ clearest operation 2019ကိစ္စကိုမသွားခင်မှာဟိုကျွန်တော်အမှဘာလို့ရှိလဲဆိုတော့ဦးသိန်းစိတ်တူရှိမှလောက်သွားတဲ့အချိန်မှာကျွန်တော်အစ္စလာမ်ဘာသာဝင်တွေအနေနဲ့ကမိဘမှာနိုင်စစ်စစ်ကပ်ပြားခိုင်ထားရဲ့တာသမီကနိုင်စစ်စစ်ကပ်ပြားကြီးပြီးတယ်ဆိုတော့ဒေါ်ဆန်းစုကြည်ငါးနှစ်လက်ထဲမှာနေမှာရှိတဲ့မွတ်စလင်တွေဘာဖြစ်လဲဆိုလို့ရှိရင်မွတ်စလင်နာမည်လို့ပြောတယ်ငွေစင်းတဲ့မှာငွေစင်းမပေးတာတို့တကောင်ရှင်းရွှေလို့မရတာတို့ဟိုတကောင်ရှင်းခွဲလို့မရတာတို့ပြီးရင်ဗာလဲဗမာနာမည်ထည့်လို့မရဘူးတို့ဆိုတော့ဒါတော့ကောင်ဆန်းစုကြည်လက်ထက်မှာဖြစ်ခဲ့တဲ့တက်ပါနော်ပြီးရင်မွတ်စလင်တို့တော့မဖြစ်ဘူးမွတ်စလင်တို့တော့မဖြစ်ဘူးတို့ပြီးဒေါ်ဆန်းစုကြည်ကိုနိုင်ကပြောထားတဲ့ဟာကြီးကျွန်တော်တို့မှအချက်လက်တွေရှိတယ်ဒီဓာတွေကတော့အချိန်တိုင်းတော့ကျွန်တော်တို့ထုတ်ပြမှာဖြစ်တယ်ဟိုဒါဒီမှာတော့စကားဖြစ်ပြောလို့ရတယ်တော်ဝိမျက်များတော်ဆန်းစုကြည်ကိုနိုင်ကပြောတယ်ဟဲ့နေမွတ်စလင်တွေနေထိုင်နေတော့လွတ်တော်မှာတော့ငါတော့မပေးနိုင်ဘူးဆိုတော့ဒီပုံစံမျိုးလေးပြောရတာရှိတဲ့တစ်ချက်နောက်တစ်ချက်ကဒါ CIA ရဲ့မှတ်တမ်းမှာဦးကိုနေတည်တဲ့ကိစ္စတွေပါ CIA ရဲ့မှတ်တမ်းတွေမှာရှိတယ်ဒီစကားတွေတော့ကျွန်တော်ဒီညမှာတော့မပြောဟိုကိုမြောက်တော့ကျွန်တော်ပြောရ percent to percent ပြောလို့ရတယ်ဟုတ်ကဲ့ဒီမှာလူတွေကြည့်နေတာကျွန်တော်ပြောရတာနည်းနည်းတော့ဟုတ်တာဖြစ်တယ်နောက်တစ်ချက်ကကျွန်တော်ဗာလဲဆိုတော့ဒီ clearance operation လုပ်ဖို့အတွက်ကိုဆိုဝင်းတို့ကဒင်နာညစာစားပြီးတဲ့အချိန်မှာဒေါ်ဆန်းစုကြည်ကိုဖိတ်ပြီးဒီကိစ္စဆွေးနွေးတဲ့အချိန်မှာစစ်တပ်က6လအချိန်ယူရမယ်လို့ပြောတဲ့အချိန်မှာဒေါ်ဆန်းစုကြည်ကဘာ6လလဲတဲ့တလားလဲဆိုတဲ့ဒေါ်စုဒီစကားကိုပြောခဲ့တာရှိတယ်ဆိုတော့ဒါကအဲ့ဒီစကားက CIA လက်ထက်ကိုဒေါ်စုရဲ့အတန်ဖိုင်တဲ့ခါလေးရောက်တာပြီးရင်တမရဦးထင်ကျော်ကိုဒီ clearance operation လုပ်ဖို့တမရနံပါတ်ထုတ်ပြရတာ
ဆိုတော့တမရလက်မှတ်ထိုးပြီးဖို့အတွက်ကိုဦးထင်းကျော်ကလက်မှတ်မထိုးလို့ဆိုပြီးတော့ဦးထင်းကျော်နှုတ်ထွက်ရတဲ့အကြောင်းရင်းဒီအကြောင်းရင်းအဓိက main point ကဒီနေ့ဦးထင်းကျော်စစ်တမ်းနဲ့တွားပြီးတော့ပွဲထွက်နေတဲ့ပြဿနာတွေကဒီပြောကားတွေဆိုတော့ဒေါ်စုကိုနိုင်ကသူကတွားပြီးတော့ဆော့ဆော့ငေါငေါအောက်အောက်ပြောပြီးတော့လက်မှတ်မထိုးရမလားဆိုပြီးတော့ပြောတာကိုတမရဦးထင်းကျော်လက်မှတ်ထိုးရပြီပြလိုက်ရတဲ့အတွက်နောက်ပိုင်းဖြစ်လာတဲ့ဆိုးကျိုးတွေကိုသူကမြင်နေပြီးတော့အခါကျတော့သူကနေပြီးတော့အဲ့ဒါနှုတ်ထွက်သွားတာကြီးပါတယ်ဆိုတော့ whatever ကျွန်တော်ပြောချင်တဲ့သဘောကဘာလဲဆိုတော့ဆိုတိုင်းပြည်ထဲမှာဒါတွေကိုဖြစ်နေတဲ့ချိန်မှာဇော်သေးကိုနိုင်ကဘာပြောလဲဆိုတော့အဲ့ဒါတွေမှတ်တမ်းနေရှိတယ်ကျွန်တော်တို့မှာဟိုအဲ့ဒါကြောင့်မလို့ကျွန်တော်တစ်ခါခါကြားလို့ရှိရင်လူများတွေဘာထင်လဲဆိုတော့ဒီကောင်လုံးကျွတ်နေမဟုတ်ကျွန်တော်လုံးကျွတ်တော့ကျွန်တော်တို့မှာချက်လက်ရှိလို့ပြောတာဇော်သေးကိုနိုင်ကဘာပြောလဲဆိုတော့ဒီစစ်တပ်ကဒါတွေလို့တမရရဲ့အစိုးရရဲ့ခွင့်ပြုချက်နဲ့လုပ်တယ်လို့ပြောတယ်ဆိုတော့အခုနကကျွန်တော် main point ပေါ်တော့ဒါကကျွန်တော်လူငယ်အချင်းချင်းမလို့ဒါတခြားဒီမှာကြည့်နေတဲ့လူတွေကနားလဲသဘောပေါက်အောင်ဆိုပြီးတော့ပြောတာပါတခြားကျွန်တော်ဘာကြီးရဲ့ကျင်းနာမလို့ကျွန်တော်မှမရှိဘူးဒါတာယူတာဒါတော့ကျွန်တော်တိုင်ပြီးပြက်စီတာကျွန်တော်လည်းမလို့ချင်ဘူးဟိုခုနကကိုမြောင်ကိုပြောလို့ကိုမြောင်တို့အခုကျွန်တော်တို့ထွက်လာတယ်ဒါတာ LED 9နှစ်ပြီးမှကျွန်တော်တို့ထွက်လာတယ်ကျွန်တော်တို့ရဲ့မြင်နေရတဲ့အခက်အခဲတွေပေါ့နော်တော့တဲ့ကြုံတွေ့နေရတဲ့လူတွေမျက်လုံးပွင့်လာတယ်ထပ်ပြီးတော့ဘာညာတွေချက်ပြက်ကျွန်တော်တို့ဆိုရင်အခုလို့တခြားနိုင်ငံတွေမှာရဲ့အချိန်တွေကုန်ပြီးတော့ထိုင်းလို့မလီလို့ကျွန်တော်အသက်ကတော့ဝက်ကျော်ကုန်သွားပြီဗမာပြည်နဲ့ကျွန်တော်အသက်ကဗမာပြည်နဲ့ဒီပါနဲ့ဆိုဒီပါမှကျွန်တော်အသက်ကပိုကြီးနေတယ်ဗမာပြည်မှာနေခဲ့တာဟိုလားကြီးပဲဖြစ်တယ်ဆိုတော့ကျွန်တော်တိုင်းပြည်အပြင်ကိုရောက်လာပြီးကျွန်တော်တို့အကုန်လုံးတုံညာတွေပြန်စနေရတယ်။ဥပမာအမေရိကန်ဆိုလည်းတုံညာတွေပြန်စ၊ထိုင်းဆိုလည်းတုံညာတွေပြန်စ၊မလေးရှားဆိုလည်းတုံညာတွေပြန်စ၊စင်ကာပူဆိုလည်းအကုန်လုံးတုံညာတွေပြန်စ။ဆိုတော့ကျွန်တော်တိုင်းပြည်ကျွန်တော်တို့ကချစ်တယ်။လူတွေလည်းအဲ့လိုမဖြစ်အောင်ကျွန်တော်တို့ကစေတနာထားတယ်။အခုတော့ကျွန်တော်ပြောချင်တာကခုနကကိုမြောက်အောင်လို့ကျွန်တော်တို့တော့ဒီအမြင်ရှိတယ်ဆိုတော့ဒေါ်ဆန်းစုကြည်ကအစိုးရလည်းလုံခွင့်မရှိဘဲနဲ့လုံပိုင်ခွင့်မရှိဘဲနဲ့ why she want to be again ဟိုနောက်ထပ်9နှစ်သူကဘလို့လိုချင်နေတာလဲနောက်ပြီးသွားရင်သူကနိုဘယ်ဆုရှင်တယောက်ကခုနလိုပေါ့ပြင်တယ်စူးစမ်းကြည့်တယ်ဒီဖွဲ့စည်းပုံအခြေခံဥပဒေကိုပြင်ဖို့လုပ်ကြည့်တယ်မရဘူးပညာရှင်တွေအားလုံးကပြောတယ်ပြီးရင်သူ့ကိုအမေရိကန်မှာကျွန်တော်တို့ဒီနယူးမက္ဆီကိုရဲ့ပြည်နယ် state ပေါ့နော်သူကဂါဗာနာလည်းဖြစ်တယ်လွတ်တော်အမတ်လည်းဖြစ်တယ်ကျွန်တော်တို့အမေရိကန်မှာတော်တော်လူများများကလေးစားတယ်နိုင်ငံရေးတန့်လည်းရှိတယ်ကျွန်တော် United State မှာသူကဒေါ်ဆန်းစုကြည်ရဲ့ဖိတ်ခေါ်မှုနဲ့တော့သူ့ကိုတွားပြီးတော့ကူညီတဲ့အချိန်မှာရခိုင်ရေးခင်းကကျွန်တော်တို့ကို star stone လို့ပြောတဲ့ဇာတ်ကားအရဒီတခြားမီဒီယာတွေပြောတဲ့ဇာတ်ကားအရပြောရမှာဆိုဒေါ်စုကရှိကတဲ့ round information သူကပါလေအောက်ခြေကသူ့ကို round information တွေသူ့ကိုပေးတယ် okay ဒါပေမဲ့သူ့ကိုအမေရိကန်နိုင်ငံကနေပြီးတော့ဒီလိုမျိုးခုနကပြောတဲ့လွတ်တော်ကအမေရိကန်နိုင်ငံကကိုစားလို့ပြောတာမဟုတ်တော့တကယ်နိုင်ငံရေး professor ကြီးကဘာမောခကြီးကအတွေ့အကြုံနဲ့ရင်းချက်တဲ့ပုံကိုကသူ့ကိုပြောတယ်ရိုဟင်ဂျာပြဿနာကအရန်ဖြစ်ဒီကိစ္စကဂျီနိုဆိုက်ကိုတွားနေပြီဒီကိစ္စကဂျီနိုဆိုက်ကိုတွားနေပြီတော်စုကိုနိုင်ကသူဆော့ဆော့ငေါငေါအောက်အောက်ပြောပြီးမောင်းထုတ်လိုက်တယ်။သူလေစိမ့်မှာသူတရင်စားရှင်းနေမှာသူပါပြောတော့ဆိုအတဲရတော်စုကသူ့ရဲ့လက်ကမ်းမှာရှိတယ်ဆိုတော့သူကသူ့စကားပြောတဲ့ပုံစံကြီးကလက်ပါမဲ့ပုံစံကောင်းတယ်။ဘာဖြစ်လို့လဲဆိုတော့ရခိုင်ပြည်နယ်ပြည်ထောင်တော်စုကလုံးဝဆက်ဆက်ထိမခံဖြစ်နေတယ်။အဲအဲ့ဒီကိစ္စလည်းကျွန်တော်ပြောချင်တာရှိတယ်ခုနကဲဟုတ်ပြီ။ဘာလို့ question ပေးမလားကျွန်တော်ရဲ့ယူဆချက်ကိုပြောရမလား။ Yes okay you can go to the book ကျွန်တော်ပြောချင်တာကဘာလို့ဆိုတော့ဟုတ်တဘောရာကွဲလို့ရှိတယ်အခုကျွန်တော်တို့ကဘာလဲဆိုတော့ဖြစ်ခဲ့တာတွေကိုဟဲ့မင်းတို့ဒီလိုလုပ်ခဲ့တယ်ဒီလိုလုပ်ခဲ့ဆိုတော့ကျွန်တော်ကအဲ့ဒါတွေကိုဖိပြောနေတာမဟုတ်ဟုတ်ကျွန်တော်ပြောချင်တဲ့သဘောကဘို့ပဲဖြစ်ဖြစ်ကျွန်တော် live မှာလည်းကျွန်တော်အများအပြောတဲ့စကားရှိတယ်ဟိုညီပိန်းတို့ဘာလို့ညာတို့ကျွန်တော်အများအပြောအခုလည်းကျွန်တော်တို့ NUG ကိုဝေမှာဆိုတော့ကျွန်တော်အခုတည်းကကျွန်တော်လူငယ်တွေကျွန်တော်တို့ကပြောပြတယ်ကျွန်တော် mind တိုက်တာမဟုတ်တချို့တွေကဘာဖြစ်လဲဒီကော mind တိုက် mind တိုက်တာမဟုတ် NUG ကိုအမေရိကန်ဘယ်တော့မှလက်မခံဘူးကျွန်တော်သိတယ်လားဆိုတော့ you know what ကျွန်တော်ကဘာအဲ့ဒီမှာ question ရှိတယ်ဘာဖြစ်လို့မင်းတို့ကောက်တွေလုံမပဲဘရောမ ICC မရောက်တဲ့ ICJ မရောက်တဲ့စစ်တပ်ကရောက်နေတာပဲဘာဖြစ်လို့ငါတို့ဒီ NUG အစိုးရကဘာဖြစ်လို့ဟိုဘာမှမဖြစ်လာဘူးလို့မင်းဘာဖြစ်လို့ပြောလဲသူ့မှာကအခုနကပြောတဲ့နိုင်ငံကြီးတွေကနေပြီးတော့လူလာတဲ့ဖြစ်စီချင်တဲ့အမေရိကဘာမှပြီးဘာဖြစ်လို့ကုညီတယ်ဒီပြည်သူတွေရောက်ကုညီဒါရိုးရှင်းတယ်ဆိုဒီပြည်သူတွေကိုသူကနေပြီးတော့ဒီမိုကရေစီရရှိချင်တယ်ဒီမိုကရေစီရှင်သန်စေချင်တယ်ဒေါ်စုကိုခုနကလို့ကနိုင်ငံကဘာဖြစ်လို့သွားတွေ့လဲခုနကလို့အော်ကျွန်တော်တို့အမေရိကန်တမရအိုဘားမားတို့စတဲ့အဖြစ်အများကြီးပဲပုံကိုရောတာကျွန်တော်တို့ဒီ UN ကကုလသမဂ္ဂဟိုလူကြီးတွေကိုယ်တိုင်ကတွတ်တွေ့ရဲဆိုတော့သူဒီရာကသူကဒီမိုကရေစီကိုယူလာနိုင်မယ်လို့ကဘာကြီးကယုံကြည်တယ်ဟိုပြည်သူတွေကဒီမိုကရေစီကိုမက်နေတယ်မက်ပေါ်တယ်လူတွေကဘာဖြစ်လို့လဲဆိုတော့ဒီ we want democracy we want democracy ဆိုတော့ပြည်သူတွေဒီမိုကရေစီလိုချင်တာကိုကဘာကြီးကသိနေတဲ့အခါကျတော့အဲ NUG ကို rules and regulation ကိုလောက်ခိုင်းတာသူက rules and regulation အမရှိကဲထားပါတော့အကိုပြောလို့ပြီးရင်ကျွန်တော်တစ်ခုလောက်ပြောပြမယ်ဟုတ်ပြောအဲ့ဒါကိုပြောတော့အကိုတို့ကျွန်တော်ပြောဟိုများဆေဆိုးရခင်မှာဗျာဒီပါအကိုပစိန်ယူဩခဲ့ကြတယ်နော်ဩခဲ့ကြတယ်တော့ရှောင်းအိမ်မှရဒီကျွန်တော်ဆုံးသွားတဲ့ဖိုးအသက်60ကျော်လောက်အထိကိုမိတာပါနော်အဲ့တော့ခုနပြောသလိုမျိုးပဲဒေါ်စု तू က
တနခုနှစ်တည်းမှာရှင်သန်ခဲ့ရတယ်ကျွန်တော်နောက်ကြောင်းပြန်ကြည့်လို့ရတယ်ဒေါ်စုမှာရှိနေတာဆော့ပါဝါဆော့ပါဝါဆော့ပါဝါအတက်လူတွေကထဟုတ်တယ်ကျွန်တော်ဟုတ်ပေါ့ဗျာဟုတ်တကူကဘယ်လောက်ဒီဆိုးဝါးဝါလဲဆိုတော့ကလေးတယောက်ကိုဗျာကျွန်တော်တို့ကကြီးလိုက်မယ်ဆိုရင်ဒီကလေးတယောက်ဟာသူ့အရွယ်တန်းမှာထမင်းကိုတော့သူစားတယ်သူ့ရဲ့ဝေယဝိဆောက်တော့သူနည်းနည်းပါးပါးလုံးတက်တယ်ဆိုတာလက်ခံရမယ်အနေထားအဲ့အနေထားမှာကျွန်တော်ကကလေးတယောက်ကိုတော့မင်းကကွန်ပျူတာရိုက်ပါစာရိုက်စာရိုက်သွားကွန်ပျူတာမင်းအတကုံသွားချက်မင်းကတော့ဒီမှာဘယ်လိုမျိုးဟိုညံစမ်းနေမှာမင်းကဘယ်လောက်ဒီလုံးမှာမင်းဂျာမန်မှာလည်းမင်းကအမှတ်ကဘယ်လောက်ရလောက်မိဆိုတာကိုယ့်ရဲ့ကလေးကိုဟုတ်အရန်ဖြစ်သွားတဲ့အခါမှာကြောင်စီစီဖြစ်တတ်သွားတယ်ကျွန်တော်တို့ကပြန်စင်းစားကြည့်မယ်ဆိုတော့ဒေါ်စုဘဟုတ်တွေအရန်များခဲ့ကြတယ်လူတူးဦးတဲ့ပုံကိုရေးကိုးကွယ်မှုအာ88တည်းကလာတာဒေါ်စုပေါ်မှာပုဂ္ဂိုလ်ရေးကိုးကွယ်မှုเนาะအဲ့ကိုးကွယ်မှုနဲ့ဒေါ်စုကိုပဲအကုန်လုံးကိုးကွယ်ခဲ့တာဖျားလို့တောင်မှဒုတိယဖျားလို့တောင်မှပြောခဲ့တဲ့လူတွေရှိပါတယ်ဟုတ်လားအဲ့ခင်ဗျာဒေါ်စုကောင်းရဲ့ခင်ဗျာလဲကျွန်တော်တို့ဒီဘာသာတိုင်းတိုင်းသားတိုင်းအကုန်လုံးဒေါ်စုအကုန်လုံးဖြစ်ခဲ့ကြတာဘာကြောင့်လဲဆိုတော့လူတူအာ sorry မိုင်ကျွန်တော်ဒီစကားဝိုင်းလေးကိုဒေါ်စုဒီ topic ကနေကျွန်တော်ချိန်ပါဒါပေမဲ့ဒီအရာလေးကိုကျွန်တော်ပြန်ပြောပြဖို့လိုလို့အေးဘာလို့ဆိုဒီပတ်စံတယောက်တည်းကိုအရင်ကြီးယုံကြည်ပြီးတော့သွားလုပ်လိုက်တဲ့အခါကျအဲ့လူတယောက်ကထင်သလောက်တုံ့ပြန်မှုမဖြစ်လာတဲ့အခါကျအွန်လိုင်းကျင်းလိုက်က blame ရတာပြောမယ်ဆိုရင်ကျွန်တော်ပြောပြမယ်အစိုးရတကယ်မဖြစ်ခဲ့တဲ့လူတယောက်ကသူကစားနေတဲ့ဟာတွေရှိမှာပဲကျွန်တော်ဘာလဲတော့မသိဘူးဒေါ်အောင်ဆန်းစုကြည်ရဲ့ကစားပွဲတွေကျွန်တော်လိုင်းမမိဘူးကစားနေတာရှိအဲ့လောက်ကစားနိုင်လို့လဲသူလူရဆုလေးပါအောင်ရတာဒါပေမဲ့ခုနပြောသလိုမျိုးဒီဂျီနိုဆိုက်ကိစ္စမှုတွေအကုန်လုံးမှာဒီတနက်ထိတ်မှာတနက်ရှင်းမှာမတည့်ရက်ပြီးဟိုးရှိတော့အောင်ကာကွယ်မှုတဲ့မိန်းမတယောက်ဟာဘာကြောင့်ဒီအရေးကိစ္စတွေမှာနည်းနည်းရှောင်သွားတာလဲဟိုဘက်ကနေအောင်ဝင်ကာပေးတာလဲပြီးတော့အဲ့ဒုံကလည်းကျွန်တော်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 ကျွ